ယနေ့သာသနာတက္ကရေ2563နှစ်မြန်မာကောဇာတက္ကရေ1380ခုနှစ်တဆောင်မုံလာပြည့်ကျော်25ရက်ခရီးတက္ကရေ2019ခုနှစ်နိုဝင်ဘာလ26ရက်ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်စပုသတိဓမ္မပိမှန်တော်ရဲ့ပေါ်မှာယနေ့ဓမ္မဒါနဓမ္မပူဇာလူရှင်များဖြစ်ကြတဲ့ပဇောနောင်မဥကျော်တဲ့ဒေါ်သန်းသန်းတဲ့သာသမီမြေမိသားတစုနဲ့ဥထုအောင်ချောဒေါ်ကျွေဒေါ်ခင်ကျွေသာသမီမြေမိသားတစုပဇောနောင်ကပလေညီညီတော်ဒေါ်နီနီတန်းသားကျော်စွာညီညီတော်နဲ့သမီးဒေါက်တာနေကြီးညီညီတော်မိသားတစုတွေမိသားတစုဦးသံမောင်ဒေါ်အုံးမေသမီးမတန်တန်းအေးမတန်တန်းနွယ်သာမောင်လိုက်တော်ပဇောနောင်မိသားတစုတို့ကပေါင်းစု၍ဓမ္မဒါနပြုသောအပြင်ကျင်းပါပြုလို့အပ်သောမိငိမ်တရားစကံပွဲဒုတိယနေ့ညနေခင်ဓမ္မဒါနလူကျင်များနှင့်တကောအစည်းအဝေးညီညာကြွားရောက်လာကြကုန်သောတရားဝင်တရားအထုတ်နေကြတဲ့သာသနာဆွေတော်မျိုးတော်တိုင်းကဒါကမပေါင်းတို့အားကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးရဲ့ဥပနိဒေယများကိုဥဒိဋ္ဌာပြီးတော့ဒုတိယနေ့ညနေခင်းခန္ဓာညာရောက်အောင်ကျေးဇူးပြုလို့ဟောကြားအပ်သောပရိစ္ဆာသမုပ္ပါဒ်သစ္စာ၄ပါးတရားတော်ယနေ့ခန္ဓာညာရောက်ကျေးဇူးပြုလို့ဟောကြားမဲ့တရားတော်ကိုပရိစ္ဆာသမုပ္ပါဒ်လို့ခေါ်တဲ့မိမိတို့ရဲ့ခန္ဓာမိမိတို့ရဲ့ဘဝခန္ဓာရဲ့အကြောင်းကျိုးဆက်နေတာကခန္ဓာပရိစ္ဆာသမုပ္ပါဒ်ဘဝရဲ့အကြောင်းကျိုးဆက်ပြတာကဒါဘဝပရိစ္ဆာသမုပ္ပါဒ်အဲဒီပရိစ္ဆာသမုပ္ပါဒ်ကိုပြပြီးတဲ့အခါမှာပရိစ္ဆာသမုပ္ပါဒ်ဆိုတာအကြောင်းကျိုးဆက်တဲ့တရားလို့ဆိုတဲ့အတွက်ကြောင့်သစ္စာအနေနဲ့ပြောရရင်အကြောင်းတရားကသမုဒယသစ္စာအကျိုးတရားကဒုက္ခသစ္စာဒီအကြောင်းတရားသည်ဧကမှန်နေမယ်ဆိုရင်ဒီအကျိုးတရားသည်ဧကံကိုပေါ်လာမှမလွဲတာမှန်အနာသည်မလွဲတဲ့မှန်နာသည်ဒါသစ္စာပါပဲ။ဧတံမလို့ပရိစ္ဆာသမုပ္ပန်တရားလည်းဖြစ်စေသစ္စာတရားလည်းဖြစ်စေဘဝပရိစ္ဆာသမုပ္ပတ်ခန္ဓာပရိစ္ဆာသမုပ္ပတ်တွေမှာခြားသွင်းပြီးတော့ယနေ့ရှုမှတ်ပွားများအားထုတ်နေတဲ့ဝိပဿနာဘာဝနာအလုံးမှာရှုခွင့်ရှုွက်ကိုပေါ်ကြရမှာပဲအဲ့ဒီဘဝချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်ဘဝချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်စီတို့ဘဝချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်စီတို့ရည်မှန်းပြီးတော့သွားနေကြတဲ့ဒီဉာဏ်လန်းခရီးမှာသမ္မာဒိဋ္ဌိမဉ္ဇဉ်လိုခေါ်တဲ့အမြင့်မှန်ဉာဏ်နေရနိုင်ကြပါစေခြင်းကြောင့်ငါရည်တမ်းပြီးတော့ယနေ့ဉာဏ်နေကြံခန္ဓာဉာဏ်ရောက်အောင်လို့ကျေးဇူးပြုဟောကြားရမယ်တရားတော်ကိုဗုဒ္ဓရှင်တော်မြတ်ဗျာသလာယရဏတန်ရုပ်ပါဠိဒေသနာတော်မှာဟောကြားပြီးတော့ထားတဲ့ဂိဉ္သူကောပမသုတ်တံတရားတော်ဂိဉ္သူကောပမသုတ်ဒေါ်ဂိဉ္သူကောပမသုတ်တံဒေသနာတော်ကိုပရိစ္ဆာသမုပ္ပတ်ဒေသနာတော်မှာခြားသွင်းပြီးတော့ခန္ဓာညာယောင်ကျေစုပြုလို့ဟောကြားရမှာဖြစ်တဲ့အတွက်ကြောင့်တို့ကိဉ္သူကောပမသုတ်တံဒေသနာတော်မြတ်ကိုမဟောပြောကြမီမနာကြားကြမီတရားပိုင်ရှင်ဖြစ်တော်မူတဲ့သုံးလောကထောတာသဗ္ဗညုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တန်တန်တော်မှာကိဉ္ဝတ်တော်မူနေတဲ့သီတော်မူမြင်တော်မူတဲ့သဗ္ဗညုတာညာတော်ကြီးအာယုံပြုကြကုန်လျက်တရားပိုင်ရှင်မြတ်စွာဘုရားအာနမောတသသုံးချိန်ရွဆိုပြီးတော့ရှေခောပူဇော်ကြော့လိုက်ကြရအောင်နမောဘဂဝါတောအရဟံတောသမ္မာဘုရားနမောဘဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓသောတန္တေမောဘဂဝါတောဘဂဝါကိုရှင်ကြီးလည်းဖြစ်တော်မူပါဘေထသော
อรหันต์อรหังคงชินนี่แหละဖြစ်တော်မူပါဘေထတော်ธรรมตังพุทธัตตะธรรมตังมุฏฐะคงชินนี่แหละဖြစ်တော်မူပါဘေထတော်ตันตาตาริตัตตาလူနှံပြမသတ္တဝါတို့ရဲ့ကြောငါသာလင်လေးသိင်ခြေနှင့်ကမ္ဘာတသိင်ကာလံပတ်လုံးပါရမီတော်တွေကိုဖြည့်ဆည်းပူတော်မူတဲ့အတွက်ကြောင့်ရရှိခဲ့ပါတယ်ဆိုတဲ့သဗ္ဗညုတဉာဏ်တော်ကြီးဖြင့်သိတော်မူမြင်တော်မူသည့်အလျောက်လူနာမြမသတ္တဝါတို့အားသစ္စာဓမ္မဒေသနာဟောကြားပြီးတော်နေတဲ့တို့ဘုရားရှင်ကိုတော်မြတ်ကြီးရဲ့တန်တန်တော်မှာကိန့်ဝတ်တော်မူနေတဲ့သိတော်မူမြင်တော်မူတဲ့ဉာဏ်တော်တည်ဖို့သောသဗ္ဗညုတဉာဏ်တော်ဗုဒ္ဓရှင်တော်မြတ်ဘုရားအားနမောယောသိမြတ်တို့လက်ဆုံးမို့၍ငါရှိခိုး၏ရဲ့လို့ဘုံတော်ကနေပြီးတော့ဂုံတော်ထောဂုံတော်တို့ဖြင့်ထုံမှန်းပြီးတော့ထာတော်သဗ္ဗညုတဉာဏ်တော်ဒီဟုသောဉာဏ်တော်ဗုဒ္ဓရှင်တော်မြတ်ဘုရားကိုနမောတတ္တသုံးကြိမ်ရွဆိုရှိခောပုဇော်ပုမြောမှန်လျောင်းကတော်ကြံပြီးတဲ့နောက်ထိုဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့ပဋိစ္စသမုပ္ပံဒေသနာတော်ကြီးမှာဂိဉ္သူကောပမသုတ်တံဒီဟုသောဒီသုတ်တံဒေသနာတော်ကိုခြားသွင်းပြီးတော့ကျန်တဲ့ဉာဏ်ရောက်ကျေးဇူးပြုလို့ဟောကြားမှဖြစ်တဲ့အတွက်ကြောင့်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးတို့ရဲ့ဉာဏ်တော်ကိုလည်းပူဇော်တဲ့အနေနဲ့ထိုဆရာတော်ဘုရားကြီးရဲ့စီတော်မူခဲ့တဲ့အဝိဇ္ဇာနှင့်တဏှာရင်ခံစားရှိတော်လင်္ကာပိုင်လေးရွဆိုပြီးတော့ပူဇော်လိုက်ကြရအောင်အဝိဇ္ဇာနှင့်တဏှာရင်ခံဥပါဒံရာဝေယလူနတ်များစွာသတ္တဝါဖြစ်လာရမှုမဟုတ်ဟုညာသာဓုသာဓုသာဓုဘာနဲ့ရှုမျောရမှာဘေးဘဝတန်တရာတလျှောက်လုံးကမိမိတို့တို့ရွှေမောရှုမြော်ပြီးတော့လာကြတာကကံမျက်လုံးနဲ့ရှုမြော်ပြီးတော့လာကြတာဒီဘဝဒီခန္ဓာရောက်တော့လူဘဝလူခန္ဓာလည်းရောက်လဲရောက်ကိုဖျားပွင့်တာနဲ့လည်းကြုံနေသစ္စာတရားတွေလည်းနာကြားကြရတော့ဉာဏ်မျက်လုံးဖွင့်ခွင့်မရဘူးလားဘုရားရှင်ကိုရောမြတ်ကြီးကစက်ကုံဥဒ္ဒပါရီညာဏဥဒ္ဒပါရီပညာဥဒ္ဒပါရီဝိဇ္ဇာဥဒ္ဒပါရီအာလောကောဥဒ္ဒပါရီငါဘုရားရဲ့တဏ္ဍာမှာဉာဏ်မျက်လုံးပွင့်ပြီလို့ဒီလိုပြောတာအဲ့တော့ဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာတော်ကြီးနဲ့ကြုံနေတဲ့အတွက်ကြောင့်ဉာဏ်မျက်လုံးဖွင့်ခွင့်ရတဲ့ဒီချိန်တွေမှာဒီနေ့ကိုဘဝကိုခန္ဓာကိုဉာဏ်မျက်လုံးဖွင့်ပြီးတော့ရှုကြည့်ပြီးတော့နေကြတဲ့ချိန်ခါလို့ဒီလိုသဘောပေါက်အောင်အဲ့တော့ဒီရှုကြည့်နေတဲ့အတွက်ကြောင့်အာလောကောဥဒ္ဒပါရီလင်းပြီးတော့ကိုဘာဖြစ်သွားလဲရှင်းသွားတာဒါဉာဏ်မျက်လုံးပဲလင်းပြီးတော့ရှင်းတာဘာမျက်လုံးလဲအဲ့ဒီဉာဏ်မျက်လုံးရှိဉာဏ်မျက်လုံးပွင့်ပြီးတော့ကြည့်လိုက်တဲ့အခါကျမှရှင်းပြီးတော့ဘာဖြစ်သွားလဲလင်းသွားတယ်။ဒါဖြင့်ဉာဏ်မျက်လုံးမပွင့်ခင်တုန်းကရှင်းမှာမလားမရှင်းပါဘူး။လင်းမှာမလားမလင်းပါဘူး။ဘာဖြစ်နေသလဲဆိုတော့မှောင်နေတယ်။အမှောင်တက်သည်ဒါအဝိဇ္ဇာတက်။အမှောင်တက်သည်ဘာတက်လဲ။ဒါမှလို့ဒီအဝိဇ္ဇာတက်ကိုသဏ္ဍာန်ကြီးဆိုပြီးတော့လာတာဖြစ်တဲ့အတွက်ကြောင့်ဘယ်ကနေလာခဲ့သလဲဘယ်ကလာခဲ့သလဲရကန်းသည်သမီးငယ်လေးမြတ်စွာဘုရားမေးတယ်လေခြေသမီးဘယ်ကလာခဲ့သလဲဆိုတော့သူကဘယ်လိုပြောလဲဘယ်ကိုသွားမလဲဆိုတော့လေမသိဘူးမသိဘူးဆိုတာမသိတဲ့သဘောတည်ဒါအဝိဇ္ဇာပဲအဝိဇ္ဇာဆိုတာဒီဘာဖြစ်တာလဲအမှောင်တက်ပဲအဝိဇ္ဇာဒီဘာလဲအမှောင်တကြီးကတမျိုးပဲတဲ့နောက်ထပ်အဝိဇ္ဇာရဲ့သဘောတရားကသိတဲ့နာကိုမသိတဲ့နာသိတာလဲဘာတူလဲဒါဖြင့်အဲ့အမှောင်တက်ဆိုတာလဲအဝိဇ္ဇာအမှောင်တကြီးကြီးစိုးနေတဲ့အတွက်ကြောင့်မသိတာလဲအဝိဇ္ဇာနောက်တခါသိရှိတဲ့သိတဲ့နာကိုလဲမသိအဲ့သိတဲ့နာကြီးကိုမသိဘဲနဲ့မသိတဲ့သဘောအဖြစ်သိတာလဲဒါပါလဲအဝိဇ္ဇာရဲ့သဘောဘယ်နှချက်လဲနှစ်ချက်မသိဘူးတဲ့ဘာဖြစ်လဲနောက်ကြောင်းပြန်ကြည့်လိုက်တော့မှောင်နေတယ်ပတ်ဝန်းကျင်ကြီးဘာဖြစ်နေလဲအဲအဲ့ဒါဒီပါတက်လဲအဝိဇ္ဇာတက်
တဝန်ကြီးကြီးမှောင်းနေတယ်မျက်လုံးပွင့်ကြီးမြတ်စွာဘုရားရှင်ကိုရောင်မြေကြီးကဥပမာပေးတာတဲ့အင်္ဂါ၄ပါးရှိသောအမိုက်တိုက်ကြီးလို့ပြောတာလာခွေနိညာသကောင်ရအခါမူးမောင်ကြီးကြာနေတဲ့အခိုက်အတန့်တောဦးကြီးရဲ့လေကောဟောလာခွေနိညာဆိုတော့ကောင်းကင်မှာလာရှိပါမလားရှိပါပါဘုရားအဲအဲ့ဒီကမူးမောင်ကြီးကြာနေတယ်ဆိုတော့ဘာပြောက်သွားပြန်မလားကျဲရောင်လေးပြောက်သွားပြန်မလားလာခွေနိဆိုတဲ့အတွက်ကြောင့်လာရောင်ပြောက်တယ်မူးမောင်ကြီးကြာတဲ့အတွက်ကြောင့်ကျဲရောင်လေးပြောက်သွားတယ်မှောင်းသွားဘူးလားအဲ့ဒီမှောင်းသွားတဲ့ချိန်မှာဘယ်နေရာအမှောင်တကအမှောင်ဆုံးချိန်ကညသကောင်ရံချိန်နဲ့မှောင်တကအမှောင်ဆုံးချိန်ကဘယ်နေဘယ်ချိန်လဲအဲ့ဒီချိန်မှာဘယ်နေရာရောက်နေလဲအဲရွက်ချင်းနေရှက်ပြီးတော့နေပြောက်ကလေးမှမထိုးတဲ့တောဦးကြီးအလဲကောင်ရောက်နေတယ်ဆိုရင်ကဲကုပတ်ဝန်းကြီးကြီးကြည့်လိုက်စမ်းကြည့်လို့ရသေးလားမရပါဘူးမြင်နိုင်သေးလားမမြင်နိုင်ပါဘူးဒါဖြင့်အဲ့ဒီချိန်လေးမှာပြောလိုက်စမ်းပတ်ဝန်းကြီးကြီးဘာဖြစ်နေအဲ့ဒါအဝိဇ္ဇာတက်သဘောဒီနေ့မိမိတို့ရတာတဲ့လူဘဝကနေပြီးတော့နောက်ကျောင်းကိုပြန်ပြောင်းပြီးတော့ကြည့်လိုက်တာနဲ့တပြိုင်နဲ့ငါဘယ်ကလာခဲ့သလဲဆိုတော့ကကြည်ကြည်ပြောစမ်းပါဦးပြောလို့ရရဲ့လားပြောတတ်ရဲ့လားအဲ့ဒီမသိတဲ့ပြီးခဲ့တဲ့ဘဝတုန်းကလေဟိုအရင်ဘယ်ဘဝကလာခဲ့သလဲထပ်ပြောပါဦးဆိုတော့မသိပါဘုရားမသိပါဘုရားတွေမများဘူးလားအဲ့ဒီမသိတာတွေသိဘယ်သူလဲအဝိဇ္ဇာပါဘာဖြစ်အဝိဇ္ဇာဆိုတာဘာတက်ကြီးလဲမေးတော့အမှောင်တက်ကြီးပဝန်းကြီးကြီးမှောင်းနေတယ်ဒါကြောင့်မြတ်စွာဘုရားကအန္ဒီဘူတော်ယံလောကယံလောကဤလောကသည်အန္ဒီဘူတော်အမိုက်တိုက်ကြီးသဘွယ်ဖြစ်၏လောကကြီးကဘာကြီးလဲလောကကြီးကအမိုက်တိုက်ကြီးတဲ့မှောင်းနေတာပဲတဲ့မှောင်းနေတဲ့သဘောတရားသည်ဘာလဲဆိုဒီအမှောင်တိုက်ကြီးပိတ်ပုံထားတဲ့အတွက်ကြောင့်မသိတာပဲဒီနေ့ကိုယ်ခန္ဓာကိုယ်ဝဉဏ်နဲ့ပြန်ဆိုင်ကြည့်လဲကြည့်လဲကောကိုယ်ခန္ဓာရှိနေတဲ့ယထာဘူတဖြစ်တာကယုံနဲ့နံအကြောင်းနဲ့အကျိုးပဲယုံနဲ့နံအဲ့ဒီယုံနဲ့နံအကြောင်းနဲ့အကျိုးသီးပင်လျင်တခြားလားခန္ဓာ၅ပါးလားအဲ့ဒီဒါတခြားတရားလားအရှိတရားလားမရှိတာလားရှိတာလားလူကိုကြည့်ပြန်တော့လေယုံနဲ့နံနဲ့အကြောင်းနဲ့အကျိုးနဲ့ခန္ဓာ၅ပါးပဲရှိတယ်ဟောနတ်ဘုံကြီးနတ်ကြည့်ပြန်တော့လေယုံနဲ့နံအကြောင်းနဲ့အကျိုးခန္ဓာ၅ပါးဟုတ်အဟိတ္တိဆန်လေးတွေကြည့်ပြန်တော့လေဟုတ်မြမပြည်ကြည့်ပြန်တော့လေယုံနဲ့နာမယ်အကြောင်းကျိုးပဲခန္ဓာ၅ပါးဟုတ်အရူပ၄ဘုံကြည့်တော့တမျိုးပေါ့သူကယုတ်တရားမရှိဘူးဟုတ်အသိဉာဏ်သက်ဘုံကြည့်တော့လေခန္ဓာယုတ်ခန္ဓာတပါးတည်းပဲရှိတာပဲအဲဒီတော့ခန္ဓာ၅ပါးရတာတဲ့ဘုံချင်းတူကြတဲ့ပုံကိုယ်တွေအားလုံးကိုကြည့်လိုက်တော့ဘာနဲ့ဘာကြည့်တယ်လဲယုတ်တရားပါဘုရားဘုရားကလည်းမဟောဘူးလားမဟောပါဘူးတကယ်ရှိတာလည်းမရှိဘူးလားရှိပါတယ်ဒါပေမဲ့မိမိတို့တွေကသိရလားလို့မေးကြည့်တော့မြင်ကောမြင်ရဲ့လားလို့မေးပြန်တော့ပြီကောသိရဲ့လားလို့မေးပြန်တော့မြင်ရဲ့လားမရှိလို့မမြင်တာလားရှိပါရဲ့နဲ့မမြင်တာလားဒါဖြင့်ဒီမျက်လုံးဟာကောင်းတဲ့မျက်လုံးလားကန်းနေတဲ့မျက်လုံးလားမျက်လုံးကန်းနေတယ်မျက်စိကန်းနေတယ်မျက်သူ့မဟုတ်ရှိနေတဲ့ယုံနဲ့နံနဲ့မိမိကြည့်တဲ့မျက်စိရဲ့ကြားထဲမှာအမောင်တက်ကြီးပုံတာလေဘာသာကြီးလဲဟိုမှာဒီဘက်ကအုတ်နိုင်ရန်ကြီးချတာရင်ဟိုဘက်ကအရာဘာဆိုတာသိနိုင်ပါမလားအလေကောင်မှာဂျားချတာတဲ့သဘောတည်းအမှောင်တက်အဲဒီတော့ရှိပါရဲ့နဲ့မမြင်နိုင်မလဲမမြင်တဲ့အတွက်ကြောင့်မြင်ရန်မှန်းဆပြီးတော့ဒီယုံနဲ့နံကိုပဲသူကဘယ်လိုပြောပြန်လဲမေးတော့ငါလို့ပြောတယ်ငါလို့မှတ်တယ်ငါလို့သိတယ်ငါလို့ယူဆတာတယ်ငါလို့မှတ်တယ်ငါလို့သိတယ်ငါလို့ယူဆငါဆိုတာဒီတချမ်းလားအမှတ်လားငါလို့မှတ်သားရတာဒီဘာဝိပန်လာသာပင်ညာဝိပန်ငါရေလို့သိလိုက်တာသည်စိတ်ဓာဝိပန်လာသအဲ့ဒီပညာနဲ့စိတ်ဓာနှစ်ခုပေါင်းလဲပေါင်းလိုက်တော့တခြားဝိပန်လာသလားဒိဋ္ဌိဝိပန်လာသကဲဒိဋ္ဌိဝိပန်လာသကပညာဝိပန်လာသစိတ်ဓာဝိပန်လာသဒိဋ္ဌိဝိပန်လာသကဘယ်ထဲမှာလဲစိတ်ထဲမှာပဝန်းကြီးကြီးကဘာဖြစ်နေပဝန်းကြီးကြီးမှောင်တာကအဝိဇ္ဇာပဝန်းကြီးကြီးမှောင်တာကအဲ့ဒီပဝန်းကြီးကြီးမောင်းတဲ့အတွက်ကြောင့်ရင်းနှွေးငါပဲသူပဲအမှန်မှအတိမအယူမဆိုတဲ့တင်ညာစိတ်ဓာတ်ဒိဋ္ဌိဝိပန်လာတာတရားတွေကိန်းနေတဲ့နှလုံးအိမ်ဖြစ်တဲ့အတွက်ကြောင့်ရင်းနှွေးကိုရှင်းရလားရှင်းပါဘူးရင်းနှွေးမရှင်းတာကဘာလဲအမှန်ကိုမသိတာဘာကိုမသိတာလဲအဲ့ဒီအမှန်ကိုမသိအမှန်ကိုသိတဲ့ဉာဏ်ကသစ္စာဉာဏ်ဆိုရဲ့အမှန်ကိုမသိဘူးဆိုတဲ့အတွက်ကြောင့်ဘာဉာဏ်မရတာလဲပဝန်းကြီးကြီးဟာရင်းနှွေးကမရှင်းပဝင်းကြီးမောင်းတာကအဝိဇ္ဇာရင်းနှွေးမရှင်းတာကဘာညာမရတာအဲဘလူတွေလဲလို့မေးတော့ပုဂ္ဂိုလ်တ attva တွေဟုတ်တယ်မလား
ဒီနေ့မိမိတို့ဉာဏ်မြေလုံးဖွင့်မှာလို့ဘုရားသာသနာနဲ့ကြုံဉာဏ်မြေလုံးဖွင့်ခွင့်ရကမှနည်းနည်းလေးအလင်းရောင်လေးလာတာခொနှစ်ရက်ခொနှစ်လေးမိုးပေါင်းကြီးရနေတယ်ချိန်ခိုင်းတဲ့မှာလျှက်စစ်ကလေးတစ်ချက်လက်ထံနဲ့မတူဘူးလားလင်းကနဲ့လက်ကနဲ့ခုမှယုတ်လို့လို့နန်းလို့လို့ယုတ်နဲ့နံပဲယုတ်နဲ့နံပဲအကြောင်းကျိုးပဲလို့တရားတွေနာကိုတိုင်းခန္ဓာညာရောက်ပြည့်ကြံကြိုးကိုဝါများထုတ်ရတဲ့အတွက်ကြောင့်ဒီအသီလေးမသိဘူးလားသိပါပါဒါပေမဲ့ဆုံးကန်းတိုင်းသိပါလားမသိသေးဘူးကြိုးစားနေစေအားထုတ်နေစေပေါ့အဲ့ဒီယုတ်နဲ့ဟိုးနိဗ္ဗာန်ရောက်တဲ့အထိအောင်သိရမှာကဩပတ်ဝန်းကျင်ကြီးမောင်းလို့မမြင်တာကအဝိဇ္ဇာဒီအဝိဇ္ဇာသည်မြင်တာလားမမြင်တာလားပဝန်းကျင်ကိုမမြင်တာကအဝိဇ္ဇာအဲ့ဒီဝိဇ္ဇာဒီမမြင်တာဖြစ်တဲ့အတွက်ကြောင့်ဘာချိုရွင့်နေပြန်လဲဆိုတော့ဒသနာကချိုရွင့်နေတယ်အမြင်ဆိုတာဒီပါလေဒသနာရင်ရင်းရှိပြန်တဲ့အခါကျတော့ငါပဲသူပဲလို့မှားမနေဘူးလားမှားတယ်ဒီအသိမှန်သေးလားအသိမမှန်တာကဘာကချိုရွင့်နေပြန်လဲညာနာဆိုတာကချိုရွင့်နေပြန်တယ်မြင်လဲမြင်ရမယ်သိလဲသိရမယ်မြင်လဲမြင်ရမယ်မြင်တာကဒသနာသိတာကညာဏဒသနာဖြစ်မှအမြင်မှန်သမ္မာဒိဋ္ဌိလို့ဒီလိုပြောရမှာဒါပေမဲ့ညာဏဒသနာဆိုတဲ့သမ္မာဒိဋ္ဌိဖြစ်ပလားလို့မေးတော့မဖြစ်သေးဘူးဖြစ်ဖို့ရန်အတွက်အခြေခံလေးတော့စလာပြီနည်းနည်းလေးရေးသေးသေးဝါဒါဒါတော့ဒါဖြစ်လာတာပေါ့ဒါပြင်ဘာဖြစ်လို့ဒီလိုဖြစ်နေတာလဲဆိုတော့နောက်ကျောင်းကိုပြန်ကြည့်လိုက်တော့ဒီနေ့ရတာရင်ဆိုတဲ့လူဘဝလူခန္ဓာသည်ပင်လျေတခြားကြောင့်ရတာလားတိတ်ကြောင့်ရကြောင့်လားအကြောင်းအကျိုးဆက်ဆက်ပြီးတော့မနေ့ကပြောခဲ့တဲ့ပဋိစ္စသမုပ္ပါဒ်ဒေသနာတော်အရာထောက်ထားပြီးတော့ပြောခဲ့မယ်ဆိုရင်ဘယ်ကလာခဲ့သလဲမေးရင်ကာလအနေနဲ့ပြောဘယ်ကာလကလွန်လီပြီးသောဒိတ်ကာလကနောက်ကမသိဘူးမသိဘူးဆိုတဲ့အဝိဇ္ဇာဥဆောင်ပြီးတော့လာခဲ့တဲ့အတွက်ကြောင့်အဝိဇ္ဇာရှိရင်တဏှာဥပါဒံကမပါဘူးလားအဲ့ဒါကဘာတရားတွေကိလေသာသင်္ကာရနဲ့ကာမဘဝကကံတရားနှစ်ခုပေါင်းလဲပေါင်းလဲကောကံနဲ့ကိလေသာဘယ်သူကဥသိထားတယ်အဝိဇ္ဇာဥသိထားတယ်ကံကိလေသာတရားတွေကအကြောင်းတရားဖြစ်တဲ့အတွက်ကြောင့်ဒီအကြောင်းတရားတွေကြောင့်ဘာတရားပေါ်လာတာလေအကြောင်းကျိုးဆက်ဆက်လိုက်စမ်းဘယ်လိုပြောမလဲဘုရားကဘယ်လိုဟောလဲအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏပဋိသင်္ခါရဝိညာဉ်ဒီဘုရားလားမတည်ဘူးလားဒါပဋိသင်္ခါရဝိညာဉ်ဖြစ်သွားတာကိုပြောတာအဲ့ဒါဒါကိုပဲမိုးကုတ်ဆရာတော်ကြီးတော်ကြတော့လူပိန်းနားလေအောင်လို့မိမိတို့ကိုမြန်မာလိုဟောပြရည်ဒါလင်ငါနဲ့ဘလို့ပြောလိုက်လဲဝိဇာယင်ခံဥပါဒကံကဲဝိဇာယင်ခံတာတဲ့တဏဥပါဒကံကြောင့်ဘာပေါ်လာတာဘာမျက်လုံးအမြင်လဲဘာမျက်လုံးအသိလဲမြင်တာကတတ္တနာသိတာကညာနာနဲ့တသနာပေါ့ရဲ့ညာနာအဲအဲ့ဒါမှအမြင်မှန်ဒါဘုရားဟောတဲ့ပရိစ္ဆာသမုပ္ပါဒ်ကိုထောက်ဆပြောတာနော်အမြင်မှန်သိမှန်တဲ့ဒါပေမဲ့မိမိတို့တွေကလာတဲ့ကစားမှာလွန်လီပြီးသောတိတ်ကာလကဘယ်လိုလာခဲ့တယ်လဲမေးတော့ဘယ်သူဥစည်းလာခဲ့တာအဝိဇ္ဇာဆိုတာသိတာလားမသိတာလားမသိတာကခொနကပြောသလိုအင်္ဂါ၄ပါးရှိသောအမိုက်တိုက်ကြီးပုံမိတ်မှောင်းနေတဲ့အတွက်ကြောင့်မသိတာပဲမသိတဲ့အတွက်ကြောင့်ဘာဖြစ်လဲအော်မသိပါများလာတော့တွေးဝေးတာဒီတရားကိုကောက်ရင်မောဟအဝိဇ္ဇာရဲ့တရားကိုဒီဘာသူလဲမောဟကအဓိပ္ပာယ်တွေးဝေးတာအဝိဇ္ဇာကမသိတာအဝိဇ္ဇာရဲ့တရားကိုကမောဟအဝိဇ္ဇာရဲ့တရားကိုကမောဟကမြန်မာလိုပြရဲ့တွေးဝေးတာဆိုတာဒီမောဟအနုစားမောဟအရင်စားကြတော့မုံလတ်ထမုံလလို့ဒီလိုပြောတာဟုတ်မောဟအနုစားကမောဟမောဟအနုစားမုံလအရင်စားကြတော့မုံလခုနေတဏ္ဏလောဘကိုရှိတယ်နော်လောဘကိုတဏ္ဏဆိုရင်အနုစားလောဘအနုစားຢາກဆိုရင်အဲရင့်သွားပြီဒီဒေါသကြမ်းသွားပြီရင့်သွားပြီပြောတာထိုနည်းတူပဲဒေါသကိုလည်းကြည့်ဒေါသအနုစားအရာဒေါသဟာဘာလဲအနုစားပါဗျာဒေါသပြီးလို့ဆိုပဋိကဆိုကြမ်းသွားပြီဒေါသဥပဲပြောတာပဋိကကျမ်းသွားပြီခြေတိလက်မောင်းလက်ဆံနေတန်းနေပြီဆိုရင်ဘာဖြစ်သွားပါလဲအဲပဋိကဆင်းရောက်သွားပြီထိုနည်းတို့ပဲခொနကလောဘအသေးစားကြတော့တဏှာအရင်စားကြတော့ဥပါဒံဥပါဒံနောက်တနည်းအားဖြင့်တနည်းအားကြပြောပြန်တယ်ယာကလို့ဒီလိုပြောပြန်တယ်ယာကဆိုတော့ယင့်သွားပြီပြောတာပဲဟုတ်တယ်မလားအဲ့ဒါအနုစားအရင်စားနှစ်မျိုးရှိတယ်ဒါပေမဲ့မုံမောဟဆိုတဲ့ဒီတရားသည်အနုစားမောဟတွေ့ဝေခြင်းအနုစားလေ
ဲ့ဒါကျန်းသွားရင်ဘယ်လိုလာမလဲမုံလားမုံလားသူ့မြမလို့ဘယ်လိုပြန်မလဲမေးတော့တွေးဝေးတယ်ခုနမောဟကတွေးဝေးတာမုံလားကြတော့မိတ်မောသွားတယ်ဒါမိတ်မောတယ်လို့ဒီလိုပြောတွေးဝေးမိတ်မောတွေးဝေးမိတ်မောမိတ်မောဆိုတာမြမလို့ရေးတော့မိတ်မောလို့ရေးတယ်မြမလို့စကားရေးမိတ်မျောဟာမိတ်မျောဘလူလဲမုံလားမောဟကြီးစားတွေးဝေးတာမောဟမိတ်မျောသွားပြီဘာလို့လဲမိတ်မျောသွားတယ်ဆိုတာသေလို့မိတ်သေဖို့မိတ်မျောသွားတာမဟုတ်ဘူးဟုတ်တယ်မလားကဲကြည့်ခုတရားပွဲပြီးရောဘုန်းကြီးတော်ပြင်မောမစင်သေးဘူးတုတ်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 နဲ့ပြန်သွားတဲ့လူတွေမရှိဘူးလားဒီဘက်ကတရားသာတရားကိုသူသတိရသေးလားမရပါဘူးစိတ်ကဘယ်ရောက်သွားလဲအိမ်ပြန်တယ်ဆိုတာတခြားလားတနာလားအလုံးရှိသေးတယ်လေအိမ်မှာตายีตมีเยสีวาเยอลุกว่าฉิเตยดาตั้นลั้นเนี่ยเตียมะนาแกอูล่ะดีเว้ยก็เตียติสสารเตียก็รอเมโคเป้ตะนาเยยินจ้อไอ้นักขุป้องไล่ดอเออตุ๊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 เนี่ยฮ่าเปลี่ยนพี่คนกะรองอ่ะเปลี่ยนล่ะอเปลี่ยนเปลี่ยนล่ะรอตุ่ยเลยติชูเปลี่ยนกုံญานี่ๆกูก็เปลี่ยนน่ะหมอบูตุ๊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 เนี่ยเปลี่ยนน่ะดีตะโพจิดาเมเหมียวน่ะเว้ยคนกะถ่ายแก่เตียစိတ်ကူးတဲ့လမ်းကြောင်ရင်လည်းစိတ်ကူးတဲ့အထက်ပါသေးလားပါပါပါဘာဖြစ်သွားဘူးလဲဟောတဏှာရင်ကျော့အိမ်ကိုမြေမှန်ရောက်ဖို့ဆိုတဲ့စိတ်ဆန္ဒမစောဘူးလားအဲ့ဒါတဏှာရင်ကျော့မျောတာအဲ့ဒါကိုမေ့မျောဘုသူဒိဗ္ဗေလည်းမေ့တော့မုံလားမောဟရဲ့တည်းမောဟအကြီးစားမောဟအကြီးစားအဲအကြီးစားတရားမလို့ဒီအဝိဇ္ဇာရဲ့အနတ္တိဝေသရုပ်ကိုဖော်တဲ့အခါမှာအဝိဇ္ဇာဆိုတာမြန်မာလူပြန်ရင်မသိတာဒါလေမသိတာပြီးတော့ဒီကျမောဟရဲ့တရားကိုခေါ်လိုက်ရမသိတာဒီဘာဖြစ်လို့မသိလဲမရှိလို့မသိတာလားအမှောင်ကြနေလို့လားမှောင်မှောင်နေတယ်မှောင်တကားမှောင်မိုက်တဲ့မိုက်တယ်ဆိုတော့မှောင်မိုက်တယ်လို့ဒီလိုပြောတာဟုတ်အင်္ဂါ၄ပါးရှိသောအမိုက်တဲ့ကြီးပြည့်တယ်တရားမှောင်တဲ့မှောင်မိုက်တဲ့မမိုက်ဘူးလားအဝိဇ္ဇာရဲ့အဓိပ္ပာယ်အဝိဇ္ဇာရဲ့အဓိပ္ပာယ်နဲ့တကွာမောဟရဲ့တရားကိုသဘောရပြောတာမောဟဆိုတာဒီဘာဖြစ်တာလဲတွေးဝေးတာမောဟကြီးသွားရင်မေးမောတာတဲ့ဟောဘလောက်ကြာလဲလို့မေးတဲ့အခါကျတော့ဟောကက်ကဘာတွေရေတွက်လို့ရရဲ့လားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်ကတော့ကဂိစကုတ်တောင်ထိတ်ကနေပြီးတော့တန်ဃာတော်တွေဆွမ်းခံကြွလာသည်ဆွမ်းခံကြွလာတယ်လေဟောတို့ဒီနေ့ဖြတ်လန်းကနေသွားမယ်ဆိုပုံမှန်လမ်းမဟုတ်ဘဲနဲ့ဖြတ်လန်းကနေပြီးရွာရောက်အောင်မြင်းမြင်းဆင်းနေတာဟုတ်လမ်းလေကြတော့ဒီလမ်းကမကျွမ်းတဲ့အခါကျမျက်စိလဲမနေဘူးလားမျက်စိလဲပြီးတော့ဟိုရောက်ဒီရောက်နဲ့ရွာသွားတဲ့ရွာစီရောက်သေးလားအဲ့ဒါမြင်းစိတ်လဲပြီးတော့လမ်းဟာဘာဖြစ်လဲတဲ့လဲလဲတဲ့လဲပြီးတော့ဘာဖြစ်လဲမှားလားအဲ့ဒါချင်းချင်းလေးကဲကိုတော်လဲတက်တပားစီတပားစီတရားအကုန်လုံးစုမသွားချနဲ့တော့တော့ရောက်သွားဖြန့်သွားတကယ်လို့လမ်းတွေ့ရင်လှမ်းပြောရွာသွားတဲ့လမ်းအရေးကြီးတဲ့ဆွမ်းခံရမှာလေအဲ့ဒါသွားရင်သွားရင်သွားရင်နဲ့ဘာလို့လဲတောင်ချေတစ်ခုမှတခါကြီးတယောက်ကပုံနာကြီးတယောက်ကလဲထွန်းနေတယ်နွားတစ်ရှင်းနဲ့မလုံနေတာလေเออเลดอนนี่เลยสอนัวเนี่ยหลูโต่บีဆိုတော့ကဒီနီးနားမှာယွာရှိမယ်ဆိုတာသိကြားသွားပြီလေအဲ့ဒါနဲ့ယဟန်တော်တွေကချင်းကန်ပြီးတော့ဒကာကြီးဒကာကြီးလို့မေးမလို့ခေါ်တာလက်မကြည့်ဘူးဒကာကြီးဆိုတော့လက်မကြည့်ဘူးဒကာကြီးကျုပ်တို့မျက်စိလဲနေလို့ပါဗျာယွာသွားတဲ့လမ်းလေးပြီးရင်ပြောစမ်းပါလို့မေးတာယွာကိုသွားတဲ့လမ်းကိုရှေ့ပြီးရင်ပြောပါလို့မေးလဲမေးရောအဲ့ဒကာကြီးကလဲထွန်းနေတဲ့ဒကာကြီးကခေါင်းငုံလဲထွန်းရနေမော့မကြည့်လိုက်ဘူးလားကိုယ်တော်တို့လည်းမျက်စိလဲတာကခုနကမှတပည့်တော်ကဖျားတဆူကြားသွားပြီတဲ့ဒီလက်ွက်ကလေးထဲမှာလေဒီနွားတဲ့နွားတရှင်းနဲ့ဘာလှဲ့လုံနေတာဖျားတဆူရှိသွားပြီတဲ့မျက်စိဘာဖြစ်လဲလဲမျက်စိလဲလဲလဲပေါ့လမ်းကဩလမ်းမှတော့မျက်စိလဲသွားတယ်ဆိုတာဘုသူသိပဲလေအဝိဇ္ဇာရဲ့အဓိပ္ပာယ်ပဲအဝိဇ္ဇာနဲ့မောဟဆိုတော့ဒီတရားနှစ်ပါးရဲ့စွမ်းသတ္တိကြောင့်မျက်စိလဲမသွားဘူးလားလဲသွားတဲ့အတွက်ကြောင့်သွားတာကကမ္မဘဝသွားတယ်ဆိုတာကကမ္မဘဝပြုတ်လုဆဲဟာကမ္မဘဝပြုတ်လုပြီးသွားရင်သင်္ခါရဒါမှမဟုတ်သွားတယ်ဆိုတာကတခြားလားကံလားဒါဖြင့်အဝိဇ္ဇာရဲ့ကံရဲ့အဝိဇ္ဇာရဲ့ကဲမျက်စိလဲပြီးတော့ဘာဖြစ်လဲလမ်းမှားတယ်လမ်းမှားတယ်ဒီလမ်းမှားတယ်မသွားပါနဲ့လို့ပြောရဲ့ကိုဟာကိုရည်ဝဲထားတဲ့ဒီလမ်းကိုမသွားဘဲနေမလားသွားကျင်တယ်ဆိုတော့စိတ်ဆန္ဒလေးပေါ်လာတယ်ဘလူးမှမတားနဲ့တားလို့မရဘူးဆိုတာကဥပါဒံဖြစ်သွားပြန်ဟုတ်တယ်မလားကိုလန်းကမှန်ရဲ့လားမမှန်ဘူးဆိုတာအဝိဇ္ဇာတွေအတွင်းထောက်ကြည့်လိုက်ရင်ပရိစ္ဆာသမုပ္ပါဒ်ဒေသနာတော်မှာဘာသစ္စာတဲ့လဲသမုဒိယသစ္စာဆိုတာကတခြားယောက်ျောင်းလားဒုက္ခယောက်ျောင်းလား
လမ်းမှန်လားလမ်းမှားလားအဲ့ဒီလမ်းမှားကြီးကိုပဲသူကလမ်းမှန်လို့ထင်းပြီးတော့တရေသိဆုပ်ကိုင်းပြီးတော့ဆွဲပြီးတော့မထားဘူးလားအဲ့ဒါကဥပါဒံဗာတရားလေအဲ့တော့သွားချင်းတယ်ဆိုတာကတဏှာသွားကိုသွားမယ်ဆိုတာကကဲအဲ့တော့မသွားခဲ့ဘူးလားသွားခဲ့သွားတာကကမ္မဘဝသွားတာကဒါပြည့်သူ့ရဲ့ပုံသဏ္ဍာန်ကြည့်တော့ဩဘယ်လိုလဲဆိုတော့အဝိဇ္ဇာရဲ့တဏှာရဲ့ဥပါဒာရဲ့ကမ္မဘဝရဲ့သင်္ခါရရဲ့ဆိုတဲ့အတိတ်ကြောင့်ချင်းရ၅ပါးကိုပုဂ္ဂိုလ်မိမိတို့ရဲ့ခန္ဓာပေါ်ဉာဏ်နဲ့တင်းကြည့်လေးကြည့်လိုက်တော့ကိုယ်ဘယ်လိုဖြစ်နေသလဲဆိုတာသဘောပေါက်လာမယ်เนาะအဲ့ကြောင့်မလို့ဆိုကြည့်အဝိဇ္ဇာဒီတရား၅ပါးရဲ့အနေဒိဗေကိုခြုံမိအောင်ကိုယ့်ကိုယ်ကိုဆင်ញင်နိုင်ဖို့ဆိုမသိမောင်မိုင်မဲဘုသူ့ဒိဗေလေအဲ့တော့သူ့ရဲ့တရားကဘာသူလဲကဲဆိုတွေဝီမိတ်မောတွေဝီမိတ်မောအဲ့ဒီတော့ဒီနှစ်ခုလဲပေါင်းလဲပေါင်းလဲကောအဝိဇ္ဇာနဲ့မောဟာနှစ်ခုလဲပေါင်းကောဘာဖြစ်လဲမျက်စိလဲဘာဖြစ်နေလဲဂုမလဲတာလားတတန်တရာလုံးလားအဲ့ဒီလဲပါများလာတော့လမ်းမှာဘာဖြစ်သွားလဲလမ်းမှားသွားပြီရမလို့အပြည့်ဆုံးဆိုမယ်မသိမှောင်မိုက်မဲတွေဝီမိတ်မောမျက်စိလဲလမ်းမှာဘာသစ္စာမို့လို့ကဲသမုဒိယသစ္စာဆိုတာလမ်းမှန်လားလမ်းမှားလားလမ်းမှားပါဒါအဝိဇ္ဇာရဲ့သင်္ခါရရဲ့တဏှာရဲ့ဥပါဒါရဲ့ဘဝရဲ့ဆိုတဲ့အတိတ်ကြောင့်ချင်းရ၅ပါးကိုချုံပြီးတော့ခန္ဓာဉာဏ်ရောက်အောင်ပြောတာနော်ကဲဆိုကြည့်စမ်းမသိမှောင်မိုက်မဲတွေဝေမိမ်မောမျက်စိလဲအလုံးချုပ်လဲချုပ်လိုက်ကောရောင်ဝါးဝါဖြစ်သွားဘာဖြစ်သွားလဲအလုံးချုပ်လိုက်တာခုနမျက်စိလဲမသိမှောင်မိုင်မဲ့တွေဝေမိမ်မောမျက်စိလဲလမ်းမနေတဲ့ပုံကိုတယောက်ကိုတီးလဲတီးလိုက်ကောပုံကြည့်လိုက်စမ်းဘယ်လိုလဲဟာဟိုကောင်ကြီးကရောင်ဝါးဝါးနေကွာဟိုတိုးသလိုလိုဒီတိုးသလိုလိုငေးသလိုလိုငိုင်းသလိုနဲ့ဘေးကနေကြီးပြီးတော့ရောင်ဝါးဝါးဖြစ်နေတယ်လို့မပြောဘူးလားအဲရောင်ဝါးဝါးဖြစ်နေတဲ့ပုံကိုရဲ့တန်တာမှာဘယ်လိုနေလို့လဲဆိုမသိမှောင်မိုင်မဲ့တွေဝေမိမ်မောမျက်စိလဲလမ်းမှာအော်ပြန်နေကြည့်စမ်းဘာတယ်လဲရောင်ဝါဝါဖြစ်ရောင်ဝါဝါဖြစ်နေဓမ္မသဘောအရာသူ့ရင်ထဲမှာဘယ်တရားတွေကိန်းနေလားအဝိဇ္ဇာသင်္ခါရတဏဥပါဘဝကဲသူ့ရဲ့ရှင်းအောင်ထပ်ပြောဦးမယ်ရောင်ဝါဝါဖြစ်နေတာမသိမောင်မိုက်မဲ့တွေ့ဝေမိန်မောမျက်စိလဲလမ်းမှာဆိုတာမျက်စိလဲလမ်းမှာဆိုတာကအဝိဇ္ဇာသင်္ခါရတဏဥပါဒံဘဝတရား၅ပါးသူ့ရင်ထဲမှာရှိနေတယ်လို့ပြောတာမင်းအနေကြီးလေးကြီးကဒီပုဂ္ဂိုလ်ဟာဘာဖြစ်နေလဲရောင်းဝါးပါဟိုသွားရမလို့လို့ဒီသွားရမလို့လို့လေမင်းကြည့်လိုက်လေမင်းဘယ်ကလာခဲ့တယ်လဲမင်းတော့ဘလို့ပြောမလဲဘယ်သွားမလဲမင်းတော့ဟာဘလို့လဲရောင်းဝါးပါကြီးကုခန္ဓာညာရောက်တရားအလို့အထုတ်တော်မယ်ဟုတ်တယ်မလားအဲတရားထိုင်ဆိုတော့တရားထိုင်ရင်းလေးရောက်တော့မျက်လုံးမိတ်တင်မလင်ွယ်ထိုင်တော့ပုံပြင်းနေတာတော့ပုံမကြဘူးလားမျက်စိလည်းမိတ်ပြီးလဲပြောဘာလို့ရမလဲဘာဖြစ်သွားပြလဲပေါ်လာရောင်းဝါးဝါတရားထိုင်နေလို့သာပြောတာတဏှာကြီးလုံးလုံးဘာဖြစ်နေတာလဲကဲကူပြောတာရောင်းဝါးဝါဆိုတာမှားပါမလားညာတို့နှိမ့်ချတယ်လို့တော့မထင်းနဲ့နော်လမ်းပေါ်မှာလမ်းပြောင်းနေတယ်လမ်းမတွေ့ဘူးမျက်စိလည်းလမ်းမားနေတဲ့ပုဂ္ဂိုလ်ကလမ်းမှန်မတွေ့ဘူးထင်အမြင်ဟာသွားနေတာလေအာတရားဘယ်ဆရာတော်ကြီးကတော့ဘယ်လိုဟောတာပဲဘယ်ဆရာတော်ကဘယ်လိုဟောတာပဲဘယ်လိုကဘယ်လိုရှုရမလဲလို့ပြောတာပဲဆိုတာတင်းတဲ့အချိန်ကုန်သွားတာဒီလိုအချိန်ကုန်သွားတဲ့အတွက်ကြောင့်အဲ့ဒါရောင်ဝါးဝါအချိန်ကုန်သွားတာအာဘာလဲချိန်ဘာအချိန်ကုန်သွားတာပိုင်ပိုင်နေနေပြည့်ရလားစင်ကန်းတော်တူတဲ့ဟုတ်တယ်မလားဒီမှာမျက်စိလေလမ်းမနေတဲ့သူတယောက်ကဲထပ်ပြီးပြောဦးမယ်ထင်ရှားတဲ့ဥပမာပြောမယ်ဘသူနဲ့သွားတူလဲဆိုတော့အယက်သမားနဲ့သွားတူဘယ်သူနဲ့သွားတူလဲအရက်တော့ဒီမျိုးကအရက်သမားတွေမဟုတ်ဘူးတောင်းအရက်သမားပြောတာကြီးအရက်တော့တာတစ်ခွက်တော့တော့မူအရက်နှစ်ခွက်တော့တော့မူသုံးခွက်လေးခွက်လည်းကြာရောမေ့ရစ်တယ်မူတယ်မေ့တယ်အရက်သမားရစ်မူမေ့လျော့ခြင်းရဲ့အကြောင်းလို့ပြောတာဟုတ်နံပါတ်၁ကရစ်တယ်ရစ်ပြီးရင်ဆက်တော့ဆက်တော့မူမယ်မူပြီးရင်အဲ့ဒီကအမိုက်ပုံခေါင်းဆိုင်နေတဲ့ကောင်ပဲမေ့သွားရင်လေသူဘာသိအောင်မလဲမသိတော့ဘူးအဲ့ဒီအယေသမားတဲ့အဲ့လိုအမိုက်ပုံခေါင်းဆိုင်နေပြီမဲ့မူးနေပြီမဲ့သူသွားတာကိုကြည့်ဖြောင်းဖြောင်းတန်တန်သွားလို့ရလားမရပါဘူးခင်ဗျာ
လက်ထဲလေသူပိုင်းတဲ့ပစ္စည်းကိုင်းမထားဘူးလားဟိုဘက်ယိုင်လိုက်ဒီဘက်ယိုင်လိုက်တော့အရဲ့သမားတွေစပိန်ကျွန်းသွားတာလေမလဲဘူးဒီစပိန်ကိုလွှတ်ရလားလူကလည်းတဲ့တဲ့သွားလို့ရရလားဟိုဘက်ယိုင်လိုက်ဒီဘက်ယိုင်လိုက်မယိုင်ဘူးလားတကယ်လို့များအဲ့ဒီအရဲ့သမားခေါင်းကိုငိုက်ဆိုင်ကျသွားပြီဆိုထားလို့မရတော့အဲ့ဒီမြေကြီးပေါ်မှာအဲ့ဒီနေရာမှာထိုးအိတ်တော့တာမေ့သွားပြီလေအဲ့ဒါဘသူတွေတည်းတူနေတယ်လဲမေ့တော့မိမိတို့ပုထုဇဉ်တွေနဲ့တူနေတယ်အဲ့ဒီအရှက်သမားရဲ့စိတ်ထဲဝင်ကြည့်မသိအရက်လေးနဲ့နာသူဘယ်နဲ့ဘယ်လန်းဆိုသွားရမယ်ဆိုတာသူသိသေးလားကိုယ်အိမ်တော်ကိုပြန်တန်းသေးလားအဝိဇ္ဇာရဲ့သဘောတော့ဘာဖြစ်လဲလန်းတော့မရှိတာမဟုတ်ဘူးရှိတယ်ဒါမှသူမောင်းမဲနေတယ်သူမျက်စိထဲမှာမောင်းနေတယ်လေဒါကုတ်မသိမောင်းမိုင်မဲတွေးဝေးမိတ်မောမျက်စိလဲရောင်းဝါးဝါဘလို့ဖြစ်နေလဲအဲ့ဒီရောင်ဝန်းဝါးကြီးနဲ့ तू သွားမနေဘူးလားလက်ထဲလေ तू ပိုင်တဲ့ပစ္စည်းကိုင်းမထားဘူးလားဟိုဘက်ယိုင်ဟိုဘက်ယိုင်ဒီဘက်ယိုင်ကိုမယိုင်ဘူးလားဒီနေ့ပုထုဇဉ်ဖြစ်တဲ့မိမိတို့တွေတန်တရာခရီးကဲသွားကြတာယနေ့လူဘွားရောက်လာကြပြီရောက်မလာဘူးလားရောက်လေလားကိုကိုကိုကြတော့ငါပြီးတော့ငါသားငါသမီးငါပစ္စည်းဆုပ်ကိုင်းထားတာလွတ်ရလွတ်ရလားမလို့ဘူးဆုပ်ကိုင်းထားတာလေငါတဲ့ငါသားတဲ့ငါသမီးတဲ့ငါပစ္စည်းဆိုတာလက်ကနေချုပ်ကင်ထားတာချုပ်ကင်ထားပြီးတော့လှုပ်ပါလှုပ်ပါလို့ပြောတော့လဲလှုပ်ရလားမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကတော့လှုပ်ဖို့ရန်တိုက်တွန်းဟောတာပေါ့မန္တဘေသူပမာကာမတဲ့ဝိတုအာယုံကာမဂုံဆိုတာကသတိရသောကြီးကန်းနဲ့တူတယ်လို့ဒီလိုပြောတာသတိရတဲ့ဘာနဲ့တူတာလဲအဲ့ဒီကြီးကန်းသတိရတဲ့ကြီးကန်းကြီးယူကြီးကန်းဟာသတိမရခင်တုန်းကသူ့ကိုရန်သူတွေရှိရဲ့လားအဲသားတွေတခုရပြီဆိုတာနဲ့ဒီပိုင်းနဲ့ကျန်တဲ့ကြီးကန်းတွေကကျန်တဲ့စားစားပေးပဲဒါအဲ့ဒီကသားတွေကိုလိုက်မလူဘူးလားလွတ်ချရင်ချမချရင်ထိုးမှလေတရားမလို့လွတ်ချလိုက်ပါလားလို့ပြောတော့လေငါထိုက်လို့ငါရတာပဲဘယ်လွတ်နိုင်မလဲပုထုဇဉ်လေဆုပ်ကင်မထားဘူးလားဆုပ်ကင်ထားတော့အန္တရာယ်တွေကမများဘူးလားဟဲ့သီးတဲ့ပုံကိုယ်တွေကလွတ်လိုက်လွတ်လိုက်လွတ်လိုက်ပါလို့ပြောတော့လေဆုပ်ကင်မထားဘူးလားဒါဖြင့်ပုထုဇဉ်ဟာဘယ်သူနဲ့တူနေလဲအယက်သမားနဲ့တူတာများတော့ဘာနဲ့တူတာလဲအယက်သမားကဘလို့နေလို့လဲမသိမောင်းတွေဝဲမိတ်မောမျက်စိလဲစဉ်းစားကြည့်လေစဉ်းစားကြည့်လေလမ်းမှာစပိန်ကိုကုသပစ္စည်းတို့ကိုင်းပြီးတော့တွန့်သွားနေတဲ့အယက်သမားကိုကြည့်လေဟုတ်တယ်မဟုတ်လားလက်ထက်ပစ္စည်းလဲအဲဟိုဘက်ရိုင်းလိုက်ဒီဘက်ရိုင်းလိုက်ကောမရိုင်းဘူးလားလက်ဝဲဘက်ရိုင်းရင်အတ္တကိလမထဥစေရလေဝဲမဲ့ရရင်တတ္တရာလားလက်ရပါလေရရင်အုပ်စီရာလားတတ္တရာနဲ့အုပ်စီရာမရိုင်းဘူးလားလူချမ်းသာကြီးနတ်ချမ်းသာကြီးဖြစ်ရပါလို့ဤတခြားလားတတ္တရာလား30တပုံကိုသူတွယ်တားနေတယ်လေဟုတ်တယ်မလားအာဘာပဲတန်တရာခကြီးသွားဖို့ရရိတ်ခါတော့ကလေးတွေထုံးအောင်မပဲဆိုတာလေကြံစီမရှိဘူးလားဘုံဘုံကတောင်းတတာသည်ဝဋ္ဌနေတိတာဒါနာမျိုးသည်တခြားလားတတ္တရာလားလားကဲတတ္တရာလမ်းဘက်ကောမယိုင်ဘူးလားမယိုင်ပါဘူးဥစေတာသမားကြတော့ဟဲ့ကောင်လှူစရာမလိုဘူးကောတဘောကတစ်ခါသေးပဲကွာတစ်နှခါမသေးဘူးပေါ့ဟောဘာဖြစ်သွားပြန်လဲဥစေတာတတ္တရာဘက်ကောမယိုင်ဘူးလားမယိုင်ပါဘူးဥစေတာဘက်ကောမယိုင်ဘူးလားလက်ဝဲလက်ရယိုင်နေတာတခြားသူလားပုထုဇဉ်လားပုထုဇဉ်ပါဘုရားကတခြားလားအစွန်းတစ်ဘက်ကိုရှောင်သွားမှာလားကဲပုထုဇဉ်ကအစွန်းတစ်ဘက်ကိုဟိုဘက်ယိမ့်လိုက်ဒီဘက်ယိမ့်လိုက်မယိုင်ဘူးလားယိမ့်ပါဘူးဟောသူ့လက်ထဲကပစ္စည်းရောလွတ်ရဲ့လားဘသူနဲ့တူနေအယက်သမားကိုကြည်တာကြည်တတ်ဖို့အရေးကြီးတယ်အဲ့ဒါတရားပြနေတာဘာပြနေတာလဲလောကသတ္တနာမာစီတော့အယက်သမားတရားပြတယ်အဲ့ဒီအယက်သမားကြည်ပြီးတော့မြတ်တို့မညာပုညာရနိုင်တယ်ဟုတ်တယ်မလားဩစဉ်းစားကြည့်စမ်းအယက်သမားနဲ့ငါတို့ပုထုဇဉ်တွေဩသူ့ကြည်ပြီးတော့ငါလည်းဒီလိုပါလားဆိုတာသဘောပေါက်သွားသူ့ကြည်ပြီးတော့လေသူကြည့်ပြီးတော့တကယ်လို့မြဲအဲ့ဒီအယက်သမားအယက်သမားအောက်ကိုခေါင်းခိုက်ဆိုင်ကျသွားပြီဆိုရင်အဲ့ညမှာခွေးပြီးအိတ်တော်တာအမိုက်ပုံခေါင်းဆိုင်နေတဲ့အယက်သမားတွေမရှိဘူးလားအဲ့ဒါဘာပြီးတော့လာရဲ့ပုထုဇဉ်ပုဂ္ဂိုလ်လဲအေးခေါင်းခိုက်ဆိုင်မြန်ကျသွားပြီဆိုရင်တခြားလားအဝစီလားအဝစီပါဘုရားဒေဝတေဝတတ်မကြဘူးလားကဲအယက်သမားနဲ့မတူဘူးလားပြန်ထစားထားလို့ရသေးလားကံမကုံသမျှပေါ်ပြန်မတက်လို့အစင်းသာရှိတယ်အတက်မရှိဘူးအောက်ဆိုတာကအစင်းသာရှိတယ်အဲအကြသာရှိတယ်ပြန်အတက်ရှိရဲ့လားဘလူနဲ့တူနေလေအယက်သမားနဲ့တူတာဒီတခြားသူလားပုထုဇဉ်လားဒါဖြင့်မိမိတို့တွေလည်းဒီနေ့ပါနေလေ
ပုထုဇဉ်နေဖြစ်ကြတဲ့အတွက်ကြောင့်ပုထုဇဉ်နေရဲ့တဏ္ဍာမှာမတိမောင်းမိုင်မဲ့တွေဝေမိန်မောမျက်စိလဲလမ်းမှားပြီးတော့ယောင်ဝါဝါမနေဘူးလားနေလားခုညံလန်းခရီးလေးသွားမယ်ကြံသေးတယ်ဘာလဲယောင်ဝါဝါဒီမုခုတရားတော့လှုပ်လာတာလဲကြာပြီဘာမှလဲဖြစ်မလားဘလို့ရှုရမှန်းကိုမသိဟုတ်တယ်မလားတချို့ကြဟိုစာဥပ္ပတ်ဒီစာဥပ္ပတ်မာစီဆရာတော်ကြီးကဘလို့ဟောတာသိင်ကူဆရာတော်ကဘလို့ဟောတာဒီဆရာတော်မကောင်းဒီဆရာမကောင်းသေးဘူးဆိုဟိုဆရာကပြောင်းမသွားဘူးလားပြောင်းပါတယ်ဗျာတရားသူလားပုထုဇဉ်လားပုထုဇဉ်ပါဗျာဒီဆရာမကောင်းဘူးဆိုပြောင်းသွားတာလေဟိုဆရာကြတော့လည်းကောင်းရဲ့လားမကောင်းတော့နောက်တစ်ခါထပ်ပြောင်းရအောင်ဆုံးမအောင်မလားဆုံးမအောင်ပါဗျာဘာဖြစ်နေဟေးရောင်းဝါးဝါဖြစ်နေတယ်ဒါဟာလမ်းမှန်ကိုမရောက်တာပုထုဇဉ်ပဲသူလမ်းမှန်မရောက်တော့မျက်စိလေလမ်းမှရောင်းဝါးဝါဖြစ်နေတာကိုသူမသိတဲ့အတွက်ကြောင့်ပုထုဇဉ်ရှာရှည်တာလို့ခေါ်တယ်ပါရှိတာလေရှာရှိတာတဲ့ဗျာမိမိတို့လက်ထက်မှာမဟုတ်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးလက်ထက်တော်ကားတော်ကယဟန်တော်တစ်ပါးရှိသည်ဘုရားလက်ထက်လေအဲ့ဒီယဟန်တော်ကမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့သာသနာတော်တွင်မှနေပြီးတဲ့အခါမှာတမ္မာဒိဋ္ဌိလို့ခေါ်တဲ့အမြင်မှန်ဓာညာနာဒသနာလို့ခေါ်တဲ့အမြင်အသိမှန်ကိုသူကလိုချင်တာအာလေကြောင်းတိုင်းကြောင်းထိုင်ပြီးတော့ထိုင်သရင်သုံးနေရာနေအေးဘယ်နေရာမှာတော့ဟေးဘယ်ဆရာတော်ကြီးသူယဟန္တာဖြစ်သွားပြန်ပြီသတိမကြရဘူးလားဘယ်ဆရာတော်ကြီးယဟန္တာဖြစ်သွားပြီဆိုတာကတခြားပြောတာလားအမြင်မှန်သွားတာလားဉာဏဒသနာအမြင်မှန်အသိမှန်ဉာဏကအသိဒသနာကအမြင်ဉာဏဒသနာဆိုတာကပါလေအမြင်မှန်အတိမန်နဲ့အဲ့ဒီဩဘယ်ဆရာတော်ကြီးတော့ဖြင့်ယဟန္တာကြီးဖြစ်သွားပြီအမြင်မှန်နေရအတိမန်နေရသွားလို့ယဟန္တာကြီးဖြစ်သွားပြီသတင်းကြတော့သူလည်းအမြင်မှန်အတိမန်ရချင်တာဟုတ်အဲ့ဒီတော့သွားပြီးတော့ဒီယဟန္တာမထေမြတ်ကြီးတန်ချင်းကပ်ပြီးတော့ကိတ္တဝဒန်နုခောဗန္နေဒသနံသူဝိတုတ်တံဟောတိအရှင်ဘုရားအရှင်ဘုရားဉာဏ်အမြင်အတိအမြင်စင်ကြယ်သွားတာဒီဘယ်လိုအလုပ်လုပ်လို့ပါလဲဘုရားဒီနည်းတပြီတော့ပေးပါညာနာဒသနာဆိုတဲ့အတိအမြင်ကိုတပိတော်ကိုချင်းမြင်တော်မူပါသူကတရားမတောင်းဘူးလားတောင်းပါတယ်ဗျာအေးဒါလို့ဆိုလဲမင်းချင်းညာကြိုးရိုးကိုအားထုတ်ခြင်းလေဆိုရင်ငါညာနာဒသနာဖြစ်တဲ့အလုပ်ကိုပြညာနာဒသနာဖြစ်တာကိုမင်းနီးပေးရတာဗောတဲ့သာနံဖတ်တာယတနာနံသာနံ၆ပါးကုံတော်ဖတ်တာယတနာနံဖတ်တာယတနာတို့ရဲ့အထင်ကမင်းစာသမှုရင်းစာအထင်ကမင်းစာဖြစ်ခြင်းကိုလည်းသိတယ်ပြက်ခြင်းကိုလည်းပြီးတယ်ဖြစ်ချင်းကိုပြီးပြီးတော့ပြက်ချင်းကိုငါမြင်ခဲ့တယ်ကွာတဲ့အာယတနာ6ပါးအာယတနာဘယ်နှပါးလဲအဲ့ဒီအာယတနာတရား6ပါးတို့ရဲ့ဖြစ်ချင်းကိုလည်းသိအောင်ပြက်ချင်းကိုလည်းမြင်အောင်ငါစ조사အထောက်ခဲ့တဲ့တို့ကြောင့်ငါမှာအမြင်မှန်တရားမရဘူးလားအမြင်မှန်တရားရတယ်6ပါးတယ်သူကနည်းလာကြီးလားသူကတို့လားစာသင်ထားတော့စိတ်ကဘယ်လောက်လဲ89စိတ်က89စေတသိက်က50ယုတ်တရားကမမြတ်သူပြောတာကဘယ်နှပါးတယ်လဲဟိုကစိတ်တယ်အများကြီးဖြစ်နေ80နဲ့တပါးလောက်ဖြစ်နေတယ်ရှုရမှာဟုတ်တယ်မလားစေတသိက်ရတော့50နှပါးတင်းနေတာပဲဒါလည်းမဟုတ်တော့သေးဘူးနေနေတယ်လေနေနေဘယ်နှပါးနဲ့ရှိလို့လဲသံဏဖတ်တာယရဏနံရှာ6ပါးကုန်တော့ဖတ်တာယရဏတို့ရဲ့သမှုရင်းစာအတ္တကမင်းစာဖတ်တာယရဏ6ပါးရဲ့ဖြစ်ချင်းနဲ့ပြချင်းကိုမမြင်အောင်ရှုပါဒီလိုပြောတာဖတ်တာယတနာ6ပါးဒီကိုလုံးကိုစိတ်စေတသိက်တွေလိုက်တွဲကြည့်တယ်တော့အများကြီးဖြစ်နေတော့ဒါနဲနေသေးတယ်ဘုဒီကိုတော့မှားနေသလားမသိဘူးနောက်တစ်ပတ်သွားမေးဦးမယ်နောက်တစ်ပတ်သွားမေးပြန်ဟောပြင်းစံံခော့အာဟုသောဥပါဒာနဲ့ခန္ဓာနံသမှုရင်းစအထေကမင်းစာ၅ပါးသောဥပါဒာနဲ့ခန္ဓာတရားတွေရဲ့ဖြစ်ချင်းပြချင်းကိုမြင်အောင်ရှုပါဥပါဒณะခန္ဓာတရားအဲ့ဒီ၅ပါးတို့ရဲ့ဖြစ်ချင်းပြည့်ချင်းကိုမင်းမြင်အောင်ကြည့်မင်းအမြင်မှန်ရလာလိမ့်မယ်ဒီလိုပြောတာဥပါဒณะခန္ဓာ၅ပါးဟာကုဏဟိုကိုယ်တော်ပြောတော့မှဘယ်နှပါးလဲခုဒီကိုယ်တော်ရောက်တော့ဘယ်လိုဖြစ်သွားကိုယ်တော်ကြီးရဲ့နာမည်ကြီးတာနာမည်သာကြီးတာကြီးတာတယောက်တစ်မျိုးပါလားဒါကြီးသူမထင်းသေးဒီဥစ္စာမတည်ငြိမ်မှုတွေသာတည်ငြိမ်မလားမယူနိုင်သေးဘူးဘာလို့၅နဲ့6ကွာနေလဲအဲ့ဒါနောက်တစ်ပါးဆိုသတင်းကြားပြန်အောင်အသွမ်းမယ်ဆိုသူကမမေးဘူးလားမေးပါတယ်ဗျာစတုဏ္ဏမဟာဗုဒ္ဓနာံသမှုရင်းစာအဋ္ဌင်္ဂမင်းစာဓာတ်ကြီး၄ပါးကိုရှိတယ်ကွာတဲ့ဓာတ်ကြီးဘယ်နှပါးလဲ၄ပါးအဲ့ဒီဓာတ်ကြီး၄ပါးတို့ရဲ့သမှုရရနဲ့အဋ္ဌင်္ဂမကိုမမြင်အောင်ကြည့်ပါသမှုရရဆိုတာကဖြစ်တာအဋ္ဌင်္ဂမဆိုတာကချုပ်တာဖြစ်ချင်းပြည့်ချင်းကိုမမြင်အောင်ကြည့်ပါ
ဒီတက်ကြီးလေးပါးတို့ရဲ့ဖြည့်ချင်းပြည့်ချင်းကိုမြင်အောင်ကြည့်စို့နော်ဟမ်သူ့ကြပိုးတော်နေသွားပြန်ဘယ်နှပန်းဖြစ်သွားပြန်ရှင်းပါပါဆွမ်းဆောင်ကကိုတော်ကငါးပါဟိုအရင်ကိုတော်ကခြောက်ွယ်ငါးရဲ့လေးမတိငြိမ်မှုဒုစရမမှန်မှုတကယ်လို့မှန်ခဲ့ပြီရှိတော့အဖေကတခုတည်းရှိရမယ်ဘယ်သူလိုပေးတဲ့နေရာတခုတည်းပဲရှိရမယ်နော်ခုအမျိုးမျိုးဖြစ်မနေဘူးလားရှင်းပါပါ ရန်ကိစေသမုဒိယဓမ္မံသဗ္ဗန္တံနိရောဓဓမ္မံဒီတရားအလုံးသင်္ခါရတရားတွေပဲအဲ့ဒီသင်္ခါရတရားဟုသမ्या တရားဖြစ်ပြီးတော့ဖြစ်ပါတယ်အဲ့ဒီဖြည့်ချင်းပြည့်ချင်းကိုမမြင်အောင်ကြည့်ပါဘာမရှိတော့ဘူးလို့ကောငါအဟုတ်သေးလားခြောက်ကောဟုတ်သေးလားနေကောဟုတ်သေးလားဘာတရားတွေလဲသင်္ခါရသင်္ချာပါသေးလားမပါတော့သင်္ခါရတရားတွေဖြည့်ချင်းပြည့်ချင်းကိုမမြင်အောင်ကြည့်ပါ အားလုံးရဲ့သဘောကပြောပြလိုက်တဲ့ဉာဏ်အမြင်ရင်းသံပြီးသားဖြစ်တဲ့မြင်ပြီးသားပုတ်ဖြစ်တဲ့ပုဂ္ဂိုလ်တွေကဖြည့်ချင်းပြည့်ချင်းကိုမြင်အောင်ကြည့်ဆိုတာကတူးမနေဘူးလားမနေပါဘူးငါးလေးချောက်ဆိုတာကကွာမနေဘူးလားဒါမဲ့ပုထုဇဉ်ပုဂ္ဂိုလ်ကဘာကိုမြင်နေလဲငါးလေးချောက်ငါးလေးချောက်ကိုမြင်နေတယ်ခုခေတ်ကိုချဲနှံပါပေးတယ်လို့ပေါ့ဗျာဟိုအတိတ်ကောက်တယ်လို့ပေါ့ကိုလိုချင်တာဆွဲ
ြင်းမှန်သူတို့ရခဲ့သည်ရှိတော့တနည်းတည်းပဲရှိရမယ်ဟုတ်တယ်မလားဘယ်နည်းရှိရမလဲတနည်းပဲရှိရတခြားသူကတွေးတယ်လားပုထုဇဉ်လားပုထုဇဉ်ကတွေးတာဖြေတာကတခြားသူတွေလားယဟန္တာကြီးတွေလားအမြင်မှန်ယာပြီးသားဖြစ်တဲ့ယဟန္တာကြီးတွေဖြေတာကိုပုထုဇဉ်ကသဘောမကျဘူးကြားရလားကြားပါဘူးအေးအဲ့တော့ဒါပုထုဇဉ်ရဲ့တန်တန်မှရောင်ဝါးဝါရှိနေရောင်ဝါးဝါသဘောရှိနေတယ်ဆိုတာကသိကြသွားပြီဒါမှမဟုတ်မိမိတို့တွေလည်းဒီနေ့ဝိပဿနာဘာဝနာအလုံးအားထုတ်ဟောနေတဲ့ပြောနေတဲ့ပုဂ္ဂိုလ်ကဟောတာပြောတာပဲရှိတာသူပြောတဲ့အတိုင်းလိုက်လို့ချင်မှလုပ်တာပဲဟုတ်တယ်မလားဘယ်ဆရာတော်ကတော့ဘယ်လိုရှိတယ်အာတရားပြီးတော့ပြောလိုက်သေးတရားအတူတူပါပဲကွာလို့ကပြောသေးတယ်ဟုတ်တယ်ဒီလိုပြောသေးတယ်နော်တရားဟာအတူတူပါပဲတဲ့ဖခင်တရားပါပဲမဟုတ်ဘူးဆရာကွာနေတာပြောတာခုနက၅ပတ်ခန်းနဲ့6ပတ်ဟောတဲ့ဆရာသမားကောမရှိဘူးလားငါးပါးဟောတဲ့ဆရာသမားကောမရှိဘူးလားလေးပါးဟောတဲ့ဆရာသမားကောမရှိဘူးလားဖြည့်ချင်းပြည့်ချင်းမှာတော့မတူဘူးလားတူတယ်ဒါပေမဲ့ဆရာရဲ့ဝါဒကွာနေတယ်တပားကငါးပါးလို့ပြောတယ်တပားက6ပါးလို့ပြောတယ်တပားက4ပါးလို့ပြောတယ်ဟုတ်လားဒါတခြားဝါဒလားဆရာသမားရဲ့ဝါဒလားနောက်ကဖြည့်ပြည့်ရှုတာကြတော့ဖြည့်ပြည့်ချင်းရတော့တူးမနေဘူးလားအဲ့ဒါဗုဒ္ဓရဲ့သာသနာတော့အဲ့ဒီနေရာကြတော့သွားဆုံးတယ်ရှေ့ပိုင်းလေးမှာဆရာသမားတွေကွာနေတာရှင်သာတိဗုဒ္ဓတာတပည့်ဟာရှင်သာတိဗုဒ္ဓတာပေါ့ရှင်မောကလန်တပည့်ဟာရှင်မောကလန်ရှင်အာနန္ဒနဲ့ကျုံးမဲ့တပည့်ဟာရှင်အာနန္ဒတပည့်ပေါ့ရှင်အာနန္ဒဟောမှကျုံးမှာပဲသူ့ဆရာနဲ့သူမရှိဘူးလားမရှိဘူးအဲဒါအာတယာနုပယပေါ့ပုဂ္ဂိုလ်တ attva တွေရဲ့အလူအစ္ဆာတရားပဲဒါဟာဒါဆရာသမားကွာတာနော်အဲ့ဒါဒီပုထုဇဉ်ပုဂ္ဂိုလ်ကယဟန္တာပုဂ္ဂိုလ်ကြီးတွေဒီလိုလိုက်မေးပြီးတဲ့ကသူ့အမြင်ရှင်းရဲ့လားမရှင်းပါဘူးတခြားကြောင့်မရှင်းတာလားရောင်ဝါးဝါမို့လို့လားကဲဒါဖြင့်ရောင်ဝါးဝါဆိုဘယ်မှာသွားဆုံးတယ်လဲဒီလောက်တောင်ရှိတာဘုရားထံပေါက်သွားမေးမယ်မြတ်စွာဘုရားသွားမေးတာလေရှင်တော်မြတ်ဘုရားတပည့်တော်ဒီလိုဒီလိုမေးခဲ့ပါလေဘုရားအဲ့ဒီရပုဂ္ဂိုလ်တွေကဒီလိုဒီလိုတွေပြောတယ်ဘုရားသူတို့ဥစ္စာစကားဟာမတည်ငြိမ်ဖြစ်နေတဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့အလိုဆန္ဒတပည့်တော်အားအမြင်မှန်ဟောကြားတော်မူပါဆိုဘုရားသွားလျှောက်ပါဟုတ်တယ်မလားဒီပုဂ္ဂိုလ်ဟာခုနကပြောဆို4 5 6မှာတောင်တင်းနေတာနော်ဖြည့်ချင်းပြည့်ချင်းမှာရောက်ရလားမရောက်ပါဘူးတကယ်မြင်ရမှာကတခြားလားဖြည့်ချင်းပြည့်ချင်းလားဖြည့်ချင်းပြည့်ချင်းကိုပဲမြင်ရမှာလက်တွေ့အတူအလုံးမလုံသေးပဲနဲ့ဝေဖန်နေတာလက်တွေ့အလုံးမလုံပဲနဲ့ဝေဖန်နေတာ5ပါးတွေ6ပါးရှုလို့ဖြည့်ပြည့်မြင်အောင်ရှုလို့ပြောတဲ့ပုဂ္ဂိုလ်ကမှားပါမလား5ပါးကိုဖြည့်ပြည့်မြင်အောင်ရှုလို့ပြောတဲ့ပုဂ္ဂိုလ်ကမှားမလားမမှားဘူးဆိုတာ तू မသိဘူးလေဟုတ်တယ်မလားအလုတ်လုတ်ရဲ့လားအလုတ်မလုတ်ဘူးအလုတ်မလုတ်ဘဲနဲ့သူဝေဘန်ယုံဝေဘန်နေတာပြန်စွာဘုရားကသိတော်မူတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ကိုပြန်ပြီးတော့ကိန့်သူကောပမပေါ့ပင်ဥပမာနဲ့မြတ်စွာဘုရားဟောတာပေါ့ပင်ဥပမာပေးတယ်လေတခါသောအခါတုန်းကဆေးကုတတ်တဲ့ဆင်းဆရာကြီးတယောက်ဟာဆေးဖို့ဆက်ဖို့ရန်အတွက်ဘာဖြစ်လဲပေါ့ပင်နဲ့ဖော်ဆက်အောင်ပါကိုဒါပေမဲ့သူကပေါ့ပင်ကိုမြင်လားလို့မေးတဲ့အခါမြင်ဘူးလားဆိုတော့မမြင်ဘူးဆေးမယ်ရှာရတာလေအဲ့ဒါပေါက်ပင်ဘေရွာမှာရှိတယ်ဘယ်နေရာမှာရှိတယ်သတင်းကြတော့သွားတယ်သွားပြီးအဲ့ဒီနီနာကြတော့မေးတယ်ငါလူငါပေါက်ပင်လိုချင်လို့ပေါက်ပင်ဆိုတာဘယ်လိုပင်မျိုးလဲငါပြပါငါပြောပါမေးတော့ဟိုကပြောလိုက်တယ်ပေါက်ပင်ဆိုတာတခြားမဟုတ်ဘူးတဲ့မီးလောင်ထားတဲ့သင်္ခုတ္တူကြီးလိုပဲလေ
မိလောင်နဲ့တစ်ပင်ကြီးကိုမိဆွဲသွားတာနဲ့ဒီပိုင်းနဲ့ဒီပင်ကြီးကမဲမဲကြီးဖြစ်မသွားဘူးလားမိတွေမိတွေလောင်းထတာလေအဲ့ဒါပေါက်ပင်နဲ့အဲဟုတ်ပြီဒါပေါက်ပင်မိလောင်ထားတဲ့အပင်ကြီးကိုဘာမှမဟုတ်သေးဘူးဒီပုပ်ကိုပြောတာမပြည့်စုံတော့သေးဘူးနောက်တစ်ယောက်သွားမမေးဘူးလားနောက်တစ်ယောက်သွားမေးပြန်တဲ့အခါကျတော့ဟာပေါက်ပင်ပေါက်ပင်ပြောပါဦးပေါက်ပင်ဆိုတာဘယ်လိုပေါက်ပင်လဲအာပေါက်ပင်ဆိုတာတခြားပင်မှမဟုတ်ပဲနဲ့အပေါ်မှာအမဲသားတွေကြီးဆွဲထားတာဘာလို့ဆွဲထားလဲအဲ့လိုရဲရဲကြီးတွေအပေါ်မှာဆွဲထားတာတဲ့အဲ့ဒါပေါက်ပင်ပေါ့အဲ့လိုသွားပြန်ပြီတခုဟုတ်တယ်မလားခုနကတော့တော့မဲမဲကြီးဟိုလူကပြောတယ်ကိုကတော့အမဲသားတွေကြီးအမဲသားတွေကြီးဆိုတန်းအမဲသားတွေကြီးကိုဆွဲထားတယ်လို့ပဲလို့ဒီလိုပြောတယ်နောက်တယောက်သွားပြောပြန်တော့နောက်တယောက်သွားမွေးပြန်တော့ပေါက်ပင်ဆိုတာကတခြားမဟုတ်ဘူးကွာလေမင်းတန်လျက်တွေကွာဓာတ်တန်လျက်တွေတန်လျက်တွေမရှိဘူးလားမရှိပါဘူးအဲ့ဒီအပင်တွေကိုအဲ့ပင်ပေါ်မှာတွဲလဲဆွဲထားသလိုပဲကွာတဲ့သူကအသီးသီးတာကိုပြောတာအသီးသီးတာကိုကြည့်ပြီးတော့ဒါပေါက်ပင်ပဲဆိုတော့ဟောတမျိုးဖြစ်မသွားဘူးလားဖြစ်ပါပါဘူးကဲနောက်တစ်ခါသွားပြန်တယ်တယောက်သွားမွေးပြန်တော့အာပေါက်ပင်မသိလို့ပြောစမ်းပါဆိုတော့ပေါက်ပင်ဆိုတာကွာရှေးရှေးဝေးဝေးလုံလို့ပါနဲ့ဟိုညောင်မင်းကြီးတွေလို့ပေါ့အုပ်အုပ်ဆိုင်ဆိုင်ကြီးဟုတ်တယ်မလားရောင်မင်းကြီးတွေအိုးဆန်ဆန်ကြီးအရေးအာဝါသာကောင်းကောင်းနဲ့စိုးစိုးပြေပြေလှလှပပကြီးမရှိဘူးလားအဲ့ဒါမြေအပင်မျိုးမင်းလိုက်ရှာကွာအဲ့ဒါပေါက်ပင်ပေါ့လို့ပြောတော့ပေါက်ပင်ပြောင်ပြောရတာဘယ်နှပြဘယ်နှယောက်လဲတယောက်တစ်မျိုးမပြောဘူးလားဒါဖယားကပြန်ဟောတာနော်ဖယားကပြန်ဟောတော့မေမေကြီးဆိုတဲ့ပုဂ္ဂိုလ်ကဘေးချိန်ဟောတာလဲပေါက်ပင်အရွက်ချတာပြီးနှွေးကောင်းကောင်းချိန်မှမြင်မှုတဲ့ပင်ကိုပြောတာနှွေးကောင်းကောင်းချိန်ကျတော့အရွက်တွေချမတာဘူးလားအရွယ်တေချာတော့သိပ္ပိညေသင်္ကုတ်တော်ကြီးမိလောင်ထားသလိုမဲမဲကြီးဖြစ်နေတာပေါ့ခုနကတော့ကပြောတယ်ပြောတဲ့ပုဂ္ဂိုလ်ကဩတောက်ပင်ဆိုတာဘယ်လိုပင်လဲသားထိပ်ကြီးတွေဆွဲထားသလိုပဲဟေးဆိုတဲ့အပင်ကပေါက်ပင်ကပွင့်နေတဲ့အချိန်ဘယ်အချိန်လဲပေါက်ပွင့်ဟာအနီရောင်လေအနီရောင်ပွင့်ကြီးတွေပင်တစ်ပင်လုံးမှပွင့်နေတာရဲနေတာပဲအဲ့ဒါအချိန်နောက်တဲ့တပန်းကနောက်တစ်ယောက်ကနေပြီးတော့ပြောပြန်တယ်ပေါက်ပင်ဆိုတာဘယ်လိုလဲသံလျကြီးတွေဆွဲထားသလိုပဲအပွင့်ပွင့်ပြီးတော့အသီးမသီးဘူးလားအဲ့ဒီအသီးကြီးတွေတွဲလဲဆွဲနေတဲ့သဘောဒီချိန်ကိုသူကြည့်ပြောတာနောက်တယောက်ကြားတဲ့အခါကျတော့ဘာလဲဆိုတော့မိုးလဲမိုးဥကြလဲမိုးရွာစီလဲရောက်လဲရောက်တော့အရွက်ကြီးတွေဖားဖားကြီးနေတဲ့အခါစိုးစိုးပြေးပြေးကြီးဖြစ်မနေဘူးလားအဲ့ဒါပင်ကြောင်မင်းကြီးလို့ပြောတာအချိန်ကာလလေးကြာပြီးတော့မြင်တဲ့အချိန်အမြင်ကိုသူပြောတာပေါက်ပင်ကမှားလို့လားပေါက်ပင်မှာပေါက်အလကုံလုံးကတော့ပြောတဲ့ပုံကိုယ်တိုင်းဟာပေါက်ပင်ကိုပေါက်ပင်တော့မမှန်ဘူးလားကြီးတဲ့အချိန်ကာလကြာနေရတဲ့အတွက်ကြောင့်သာလဲပေါက်ပင်ကအမျိုးမျိုးဖြစ်မနေဘူးလားဒါပေမဲ့မှတ်သားနာယူတဲ့ပုဂ္ဂိုလ်ကတထိချာကြီးတွေ့ထားတဲ့အတွက်ကြောင့်အာသူတို့ပြောနေတာအသုံးမကျပါဘူးဆိုတော့ဒီလိုပြန်ပြီးဝေဖန်တာလေတခြားသူလားပုထုဇဉ်လားခொနကလည်းဘာကိုရှုရမလဲဖတ်သကျေနာ6ပါးကိုရှုလို့ပြောတာလဲယဟန္တာမထေရကြီးတပါးပဲနောက်ဥပါဒနဲ့ခန္ဓာ5ပါးကိုရှုလို့ပြောတာလဲယဟန္တာမထေရကြီးတပါးပဲဓာတ်ကြီး4ပါးရှုလို့ပြောတာလဲသူအမြင်ပဲသူခန္ဓာပေါ်ညာစိုက်ကြည့်လိုက်တဲ့အချိန်မှာသူမြင်ရတဲ့အမြင်သူပါရမီအကျင့်စတိုင်းနဲ့ညီစွာသူမြင်တဲ့အမြင်နဲ့အမြင်မှန်သူရတာကိုသူပြောတာပဲမှားလို့လားမှားပါဘူးမှားဘူးဒါပေမဲ့ပုထုဇဉ်ကတော့မှားနေတယ်ခုလည်းဘာနဲ့အလားတူနေလဲဆိုတော့ပေါက်ပင်ဆေးပေါ်ဖို့ရန်အတွက်ပေါက်ပင်ရှာတဲ့ပုဂ္ဂိုလ်နဲ့တူးမနေဘူးလားဘုရားကဒီဥပမာပေါက်ပင်ဥပမာကိုပေးပြီးတော့ဟောတဲ့အတွက်ကြောင့်ဒီသုတ်တန်ကိုဂိန္ဓုခောပမသုတ်တန်လို့ဒီလိုပြောတာဟုတ်အဲ့တော့မြတ်စွာဘုရားရဲ့ရှင်တော်မြတ်ဘုရားရဲ့အယူဝါဒတပည့်တော်ပြောပါဘုရားဆိုသူကဒီလိုလျှောက်တာဟုတ်ညာနာဒသနာဖြစ်အောင်ဒသနာသူဝိသုတ်တံဟောသည်အမြင်မှန်ဖြစ်အောင်ဘယ်လိုရှုရမလဲဘယ်လိုလုပ်ရမလဲမိန်ကြတော်မူပါဒီလိုမေးရတဲ့စကားကြောင့်ချက်သားနောက်ဆုံးဗုဒ္ဓကမှတ်ချက်ချပြတယ်ဟုတ်တယ်မလားမှတ်ချက်ချပြတယ်နော်ဒါခုနကတော့သူမေးတဲ့အမေးကိုမြတ်စွာဘုရားကပေါက်ပင်ဥပမာနဲ့ပြန်ပြီးတော့ရှင်းလင်းပြတယ်အဲ့ဒီပေါက်ပင်ရှားတယ်လို့ပဲမင်းဖြစ်နေတယ်လို့ဒီလိုပြောတာဒီပေါက်ပင်အကြောင်းကိုရှင်းပြတဲ့ပုဂ္ဂိုလ်တွေဟာအချိန်ကာလအရာသူမြင်တဲ့အချိန်ကိုသူပြောတာလေကိုကယူဆတဲ့ပုဂ္ဂိုလ်ကမှမယူတတ်တဲ့အတွက်ကြောင့်ပေါက်ပင်ဟာလွဲနေတာပေါ့အဲ့ဒါပဲတဲ့သူဖြစ်စဉ်ကိုသူပြောတာဒါဟာတခြားပြောတာလားရောင်ဝန်းဝါဖြစ်နေတဲ့သဘောလားပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ချက်ချနိုင်ရလားမချနိုင်ဘူးပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ချက်ချနိုင်ဖို့ရန်အတွက်မြတ်စွာဘုရားကဒီနေရာမှာသူတရားဟောတာဟုတ်လားတရားဟောတယ်ဒီတရားကမိမိတို့လိုက်နာကျင့်သုံးရမယ်တရားချက်သားခင်ကုန်းကဥပမာတစ်ခုပေးမယ်အင်မတန်မှตายရတဲ့မြို့ကြီးတစ်မြို့ရှိတယ်အင်မတန်ตายရတဲ့ဗာလဲအဲ့ဒီမြို့ကြီးမှာกว่าတဲ့တတိုင်းနေလေကာရမ်းထားတယ်ဟေးတကျုံနေလေရှိတယ်ဒါပေမဲ့အဲ့မြို့ကြီးကိုဝင်ပေါက်กว่าတကား6ပေါက်ရှိတယ်တကားဘယ်နှပေါက်လဲတကား6ပေါက်ရှိတယ်အဲ့ဒီတကား6ပေါက်လုံးမှာဒေါဝတိကလို့ခေါ်တဲ့ဗာလဲတကားဆောင်တကားမှုမရှိဘူးလားတကား6ပေါက်တွေမှာတကားဆောင်ရှိပါတယ်တဲ့
တနေ့အဲ့6ပေါက်တည်းရဲ့အလဲကောင်မျိုးရဲ့အလဲကောင်မှာဘယ်သူနေတယ်လဲမေးတော့မျိုးစားမျိုးရဲ့အလဲကောင်မှာဘယ်လိုလဲမျိုးစားသုံးဖို့မျိုးပိုင်နေတယ်တဲ့အဲ့ဒီနေရာကိုတက္ကသိုလ်6ပေါက်ကနေအရာ၄မျက်နှာကတက္ကသိုလ်6ပေါက်ကနေဝင်လာရင်သွားတဲ့လမ်းလေလမ်းနဲ့အဲ့ဒီလမ်းနေရဲ့ဆုံညာဖြစ်တဲ့အလဲကောင်မှာဘာဖြစ်လဲမျိုးပိုင်အိမ်မရှိဘူးလားရှိတယ်တဲ့တဏီသောအခါမှာအရက်လေးမျက်နှာတခြားမျိုးရွာတွေကနေပြီးတော့တမန်တော်တွေမလာဘူးလားတမန်တော်တွေလာတယ်ခြားမျိုးရွာတွေကတမန်တော်တွေလာလာပြီးတဲ့အခါမှာဒီမျိုးတွေရောက်လဲရောက်ကိုမျိုးကြီးကခန်းထားတဲ့အတွက်ကြောင့်မျိုးကိုဝင်တော့မယ်ကြံတော့တကားပေါက်လဲရောက်ကိုတကမှုကိုပြောတယ်တကဆောင်မျိုးပိုင်အိမ်ဘလို့သွားရသလဲတဲ့မျိုးပိုင်အိမ်ဘလို့သွားရသလဲအာသွားဒီတက်တဲ့လမ်းကိုသွားခုနေရာကြလို့ရေဖက်ကလေးကိုကိုယ်လိုက်အလဲကောင်မှလမ်းဆုံရှိတယ်အဲ့ဒီလမ်းဆုံမှာအဲ့ဒီအိမ်ဟာဒါမြို့ပိုင်အိမ်ပဲဟောတကယ်ဆောင်ကရှင်းမပြဘူးလားရှင်းပါအဲ့ဒီတမန်တော်တွေကမလာဘူးလားမလာပါဘူးသူညွှန်ပြတဲ့အတိုင်းလည်းဒီလမ်းအတိုင်းမသွားဘူးလားသွားပြီးတဲ့အခါမှာအလဲကောင်မြို့ပိုင်စီရောမရောက်ဘူးလားမရောက်ပါဘူးမြို့ပိုင်စီရောက်တာနဲ့တပြိုင်နဲ့တမန်တော်ဖြစ်တဲ့အတွက်ကြောင့်ဟိုအမှားချလိုက်တဲ့ဇကားကိုအဲ့ဒီမြို့ပိုင်ကိုသူကပြောလိုက်တယ်မြို့ပိုင်ကိုဒီတမန်တော်ကပြောတယ်လေပြောမျိုးပိုင်ကိုပြောပြီးလဲပြီးရောမျိုးပိုင်ကမှတ်သားလိုက်တယ်မှတ်သားပြီးလဲပြီးရောခေါင်းငှိလိုက်တာနဲ့တပြိုင်နဲ့သူလာရလန်းကိုပြန်သွားတယ်လာရလန်းကိုပြန်ထွက်တယ်တဲ့အရှေ့ရက်ကအနောက်ရက်ကတောင်ရက်ကမြောက်ရက်ကဆိုတဲ့အရက်ချောင်းပြအရက်လေးမျက်နှာမှာရှိတဲ့တကား6ပေါက်တိုင်းကို6ပေါက်တိုင်းကိုဘာဖြစ်လဲတမန်တော်တွေဟာဝင်လာတယ်တကားတကားဆောင်ကိုမေးတယ်ဘယ်လိုသွားရမလဲဒီလိုဒီလိုသွားပါဆိုညွှန်ပြလိုက်တယ်သွားတယ်တမန်တော်ကသွားပြီးတော့ဟိုကမျိုးပိုင်ကိုသွားပြီးတော့ပြောချင်တဲ့စကားပြောပြီးတဲ့အခါမှာလာရလန်းအတိုင်းမပြန်ဘူးလားပြန်လားပြန်ပါတယ်အေးအဲ့ဒါခြေသားတော်မျိုးကြီးဆိုတာဘာကြီးလဲမေးတော့ဓာကြီးလေးပါတို့ရဲ့ပေါင်းစုထားလားဒီနေ့မိမိတို့ရဲ့ခန္ဓာကိုယ်ကြီးကြည့်လေခန္ဓာကိုယ်ကြီးကြည့်ဓာကြီးလေးပါတို့ ਨੇ ပေါင်းစုထားပြီးတော့သမင်းစာအာဟာရတို့ဖြင့်မကြည်ပွားဘူးလားကြည်ပွားလားကြည်ပွားပါပါဘုရားပရိသသမုပ္ပါအကြောင်းကျိုးဆက်ဝိဇာယင်ခံဥပါဒံကံညောင်းယုံနံဘောပေါ်လာတဲ့ယုံနဲ့နံဟာကာယဘာဝဝတ္ထုကာယဘာဝဝတ္ထုအဲ့ဒါကလတ်ရေးကြည့်ကလတ်၃စီယုံ30ကလတ်၃စီအဲ့ဒီယုတ်ကလေးကကာယခန္ဓာကိုဖြစ်မဲ့ယုတ်ဘာဝယောက်ျားမိန်းမဖြစ်မဲ့ယုတ်ဝတ္ထုစိတ်တို့ဖြစ်မဲ့ယုတ်ဘယ်နှခုလဲယုတ်တစ်ခုတစ်ခုမှာ10ခုစီ10ခုစီရှိတဲ့ကြောင့်ကလတ်၃စီယုတ်30ကလတ်၃စီယုတ်30အဲ့ဒါပါလေကလလရေးကြည့်ကလလရေးကြည့်ရဲ့ပမာဏသည်ဘလောက်ကြီးသလဲဆိုတော့အုံနာမီစီကိုတဲ့အကျင့်တရားချက်ရမယ်အကျင့်မောင်းဘလားအကျင့်မောင်းဘလောက်လဲတရားချက်ချက်ဒီစီကိုချက်တော့စီကသွက်မနေဘူးလားအဲ့ဒီသွက်နေတဲ့စီကိုအုံနာမီရှိတော့သားကောင်ရဲ့သားမီအမွှေးလေးကိုအဲ့စီထဲနှစ်လိုက်တယ်နှစ်လိုက်ပြီးတော့ခါလိုက်ရောခါပြီးတဲ့အခါမှာစီလေးအမွှေးလေးကိုထောင်းကြည့်ရအမွှေးပြားမှာစီမရှိဘူးလားရှိပါတယ်အဲ့ဒီပမာဏပဲတဲ့ကလနာရေကြီးရဲ့ပမာဏလေကလနာရေကြီးဆိုတာကာယဘာဝဝတ္ထုဆိုတဲ့ရုပ်သုံးခုတို့ရဲ့ပါလေပေါင်းဆက်ထားသောသဘောလေးပဲပေါင်းဆက်ထားသောသဘောလေးပဲအဲ့ဒီကလနာရေကြီးတီလိုက်တာနဲ့တပိုင်းနဲ့တခြားစိတ်တခြားလားပရိဒဏ်နေလားပရိဒဏ်ခုနကလတ်သုံးစီးပေါင်းစုံလိုက်တာနဲ့တပိုင်းနဲ့ဖြတ်ခနဲ့ဆိုဝိညာဉ်လေးပေါ်လာတယ်အဲ့ဒီဝိညာဉ်ကဘာဝိညာဉ်လဲပရိဒဏ်တွေဝိညာဉ်သင်္ခါရပစ္စယဝိညာဏဒီဘဝမှာပရိဒဏ်တွေမတည်ငြိမ်ဘူးလားပရိယံဒီနေပြီးတဲ့အခါကျတော့တဖြည်းဖြည်းနဲ့ပထမံကလလံဟောတိကလလံဟောတိအဘုဒ္ဒံဆိုပြီးတဖြည်းဖြည်းအဲ့ဒါလေးကကြီးလာတာဟုတ်တယ်မတဖြည်းဖြည်းကြီးသွားပြီးတော့မလာဘူးလားနောက်ဆုံးလည်းရအောင်ပြောရမယ်တဏှာကခိုင်းစေတယ်ကံလေသမားကနေပြုပြင်ပေးတဲ့အတွက်ကြောင့်ဒီပုံသဏ္ဍာန်ကြီးတွေပေါ်လာခဲ့တာလေဟောမိမိကိုဆွဲခဲ့တာကိုယ့်ပုံကိုဆွဲလာခဲ့တာလေကိုယ်ပကြီးကိုဆွဲလာခဲ့တာဒီပုံလိုချင်ပါတယ်ဖြူဖြူလိုချင်တယ်မဲမဲလိုချင်တယ်ပိမ့်ပိမ့်လိုချင်တယ်ဝမ်းဝလိုချင်တယ်အာလှလှပပလိုချင်တယ်ဆိုတာသူများဆွဲလာတဲ့ပုံလားကိုဆွဲလာတဲ့ပုံလားအဲ့ဒီဆွဲလာတဲ့ပုံစံအရာဘလူကလဲဘလူကခိုင်းလဲတဏှာဘသူကနေပုံဖောပေးရကံကကံကကံကနေပုံဖောပေးလိုက်ပြီးတော့ခန္ဓာကိုယ်ကြီးတို့ချောင်းတွေတန်ချောင်းတွေတိုက်ဆောက်တော့မယ်လေတန်ချောင်းတွေရက်ပြီးတော့ထောင်းမထားလိုက်ဘူးလားဘေးကနေဘာဖြစ်လဲမစလာတွေသိတာမစလာတွေဘာလို့ရလဲသိရတာလူခန္ဓာကိုယ်မှာအယိုးပေါင်း300ဆိုတော့အယိုးပေါင်းဘယ်လောက်လဲ300အဲအဲ့ဒီတဲမှာတပြေးပြေးနဲ့ခါလဲဘာလို့လဲတပြေးရတန်တိုင်းတွေအယိုးတွေထောင်းပြီးလဲပြီးတော့ဘေးကမစလာတွေမသိဘူးလားသိလဲသိလဲကောနောက်ဆုံးအဲ့ဒီအချောကင်အချောကင်ပြီးလဲပြီးတော့ပတ်တိလိုက်ပတ်တိလိုက်ပြီးတော့
စေတုတ်အယေလူအယေပါဖြစ်ကုန်တာဟုတ်တယ်မလားအယေလူအယေပါပတိလိုက်ထတာအယေသူနောက်ကအပေါ်ဆေးတင်ထတာကဟေးပါဟာချောတယ်လာတယ်အပေါ်ရန်ရောကြည့်တော့မပြောဘူးလားပြောပါတယ်တကယ်တမ်းအဖြစ်သူ့မှာရှိတာကဓာတ်ကြီးလေးပါကလတ်သုံးစီရုပ်30အဲ့ဒီကလတ်သုံးစီရုပ်30ကနေတဖြည်းဖြည်းနဲ့ကြီးပွားလာလဲလားကံကြောင့်ဖြစ်သောရုပ်တွေစိတ်ကြောင့်ဖြစ်သောရုပ်တွေဥဒ္ဒုကြောင့်ဖြစ်သောရုပ်တွေအာဟာရကြောင့်ဖြစ်သောရုပ်တွေအာဟာရနဲ့ပေါင်းစပ်ပြီးတော့ပြုပြင်လဲပြုပြင်လဲကောဒီခန္ဓာကိုယ်ကြီးဖြစ်မလာဘူးလားဖြစ်ပါတယ်အဲ့ဒီခန္ဓာကိုယ်ကြီးဖြစ်ပေါ်လာတော့တကားဖဏပေါက်လဲအေးခန္ဓာအိမ်မှာတကားဖဏပေါက်ဘယ်သူတွေလဲမျက်စိနားနှာခေါင်းလျာကိုယ်စိတ်တကား6ပေါက်ရှိတယ်ဒီအလေကောင်လေးမှာဟရိယဝတ္ထုဆိုတဲ့ဝတ္ထုရုပ်ပေါ်မှာဟရိယဝတ္ထုကိုမှီးပြီးဖြစ်နေတာကစိတ်ဝိညာဉ်ဟရိယဝတ္ထုကိုမှီးဖြစ်နေတာစိတ်ဝိညာဉ်ယန္တုပန်နေတာယမနောဓာတုစမနောဝိညာဏဓာတုစဝတ္တန္တိယန္တုပန်ခြင်းဟရိယဝတ္ထုရုပ်ကိုနေတာယမှီးဝဲမနောဓာတုစမနောဓာတ်သည်လည်းကောင်းမနောဝိညာဏဓာတုစမနောဝိညာဏဓာတ်သည်လည်းကောင်းတခြားလားစိတ်ကိုပြောတာလားစိတ်ဝိညာဉ်ဘာမှဖြစ်တာလဲဝတ္ထုယုတ်ကိုမိဖြစ်တာဟရယအဲ့ဒီဝတ္ထုကတခြားဝတ္ထုလားဟရယဝတ္ထုလားဟရယဆိုတဲ့ကဘာလဲနှလုံးသားဟရယဆိုတာနှလုံးသားအဲ့နှလုံးသားဖြစ်တဲ့ယုတ်ကဗမာတီးနေလဲပြီးတော့နှလုံးအိမ်ထဲမှာဘယ်ထဲမှာလဲအဲ့ဒီနှလုံးအိမ်ထဲမှာတွင်းလှိုင်ကောင်းရှိတယ်တဲ့ပုံညက်တိပမာဏအဲ့ဒီပုံညက်တိပမာဏရှိတော့ဒီနှလုံးတွင်းလှိုင်ကောင်းထဲမှာသွေးရပြည့်မနေဘူးလားအဲ့ဒီသွေးထဲမှာတခြားပါလာတာလားဝတ္ထုယုတ်ပါလာတာလားအဲ့ဒီဝတ္ထုယုတ်ကိုမှီးပြီးတော့ဘာဖြစ်တာလဲစိတ်ဖြစ်တာဘာဖြစ်တာလဲဒါဖြင့်မိမိတို့ကိုသိတယ်ဆိုတော့စိတ်ကလေးကခေါင်းထဲမှာကောဟုတ်ရဲ့လားဟုတ်ပါဘူးဦးနှောက်ထဲမှာကဟုတ်ရဲ့လားဟိုပိုက်ထဲမှာကဟုတ်ရဲ့လားဘယ်မှာတီမီဖြစ်နေတာဟာရယဝတ္ထုမှာတီမီဖြစ်နေတာစိတ်နှလုံးပဲနှလုံးပဲဒါကြောင့်မလို့ဝိပဿနာရှုတဲ့ပုဂ္ဂိုလ်ပိင္ခုပမာတရားရှာရမယ်လို့ပြောတာအရှုဉဏ်စိတ်ကနှလုံးအိမ်မှာပဲဟုတ်တယ်မလားနှလုံးအိမ်ထဲမှာတဲ့အဲ့ဒီနှလုံးအိမ်ထဲမှာရှိနေတယ်ဆိုတော့ဒီစိတ်ကလေးကိုဒီနေ့ဝိပဿနာအလုပ်လုပ်မယ်ဆိုပြီးတတိထားပြီးတော့မဆောင်ဘူးလားဘောက်တာလေတတိထားအဲမျက်နာခန္ဓာကိုပြုပြင်ပြီးလဲပြီးအသက်မှမှယူမှထုတ်တတိလေးမကတ်လိုက်ဘူးလားကတ်လိုက်တော့တခြားလားသိတယ်လားသိတယ်ဆိုတော့တခြားကြောင့်သိတာလားတတိကတ်လို့လားတတိကတ်တော့ဟောမျက်စိတကားပေါက်ကနေဝင်လာပြန်တယ်မျက်စိတကားပေါက်ကဝင်လာမျက်စိပေါ်အဆင်းကလားမတိုက်ဘူးလားတိုက်လိုက်တာနေတပိုင်းနဲ့ဘသူကဝင်လာတယ်မျက်စိကလေးဝင်လာမျက်စိထဲမှာကောရှိနေနေတာလားအဆင်းထဲကကောပါလာတာလားဒီကဘာကြောင့်ပေါ်လာတာလဲအကြောင်းတိုက်ဆိုင်လို့အကြောင်းတိုက်ဆိုင်လို့ပေါ်လာတာအကြောင်းတိုက်ဆိုင်လို့ပေါ်လာပြီလေပြီလေကောဖြတ်ကနေဆိုမျက်စိကနေဦးနှောက်ကိုဖြတ်ပြီလေပြီတော့တခြားဝင်သွားတာလားစိတ်ထဲကိုလားဟောစိတ်ထဲဝင်သွားလဲသွားကောစိတ်ကနေပြီးတော့ခုဆရာသမားကပြောတယ်တတိထဝရိယစိုက်ပညာနဲ့ရှုတတိထဝရိယစိုက်ပညာနဲ့မြန်မာလိုပြန်ပြောရင်ခုမြင်ရင်ခုချက်ချင်းကြည့်လို့ပြောတာခုမြင်ရင်ခုမြင်လို့ခုသိတာတတိချက်ချင်းကဝိရိယစူးစိုက်ကြည့်လိုက်တဲ့သဘောလေးကဧကကတ္တာတတိယဝိရိယတရားဘဏ္ဍပါလေအဲ့ဒီသုံးပါးဒီတခြားအုပ်စုလားသမာဓိအုပ်စုလားခုမြင်လို့ခုကြည့်လိုက်တာနဲ့တပိုင်းနဲ့ကြည့်ရင်တွေ့ရမယ်ကြည့်ရင်အရှုခံကမြင်တယ်ကြားတယ်မြင်တယ်ဟောနောက်ကကြည့်တာကတခြားလားသမာဓိမဲ့ကဲလားမြင်နေကြားတယ်ဆိုတာအဲ့ဒါဘဝသို့ချင်းကတ္တာဘာလဲကိုဘဝမှာနှိမ့်စင်ပြောနေတဲ့စကား6ခွန်းဘယ်နှခွန်းလဲဘသူတွေလဲမြင်တယ်ကြားတယ်နားတယ်စားတယ်တွေးတည်တယ်တွေးတော့ကြံစီတယ်စကားဘယ်နှခွန်းလဲခုမြင်ရင်ခုချက်ချင်းကြည့်ဆိုတာဘယ်ကိုချင်းကခိုင်တာဘဝကိုချင်းကခိုင်တာဘယ်ကိုချင်းကခိုင်တာလဲမြင်တယ်ဆိုတာဒီတခြားလားဘဝလားအဲ့ဒီမြင်တယ်ဆိုတာဒီဓမ္မသဘောနဲ့ပြောရင်မျက်စိနဲ့ဆင်းနဲ့ဆုံးလို့မြင်စိတ်ပေါ်တာပဲမျက်စိနဲ့ဆင်းနဲ့ဆုံးလို့ကဲမျက်စိရတယ်မျက်စိနဲ့ဆင်းနဲ့ဆုံးလို့မြင်စိတ်ပေါ်တယ်ဆိုတာကဘာစကားလဲဓမ္မစကားမြင်တယ်ဆိုတာကကိုသုံးနေတယ်ဘဝစကားအဲ့ဒီဘဝတို့ချင်းကပ်ပြီးတော့ဒီဓမ္မကိုရှုလဲရှုလိုက်ကောမြင်တယ်ဆိုတာကြည့်လိုက်တဲ့ဆရာကြည့်မတွေ့ဘူးလားတွေ့တယ်ဆိုတာနောက်ကကြည့်တဲ့စိတ်နဲ့ရှေးကမြင်တယ်ဆိုတာနဲ့သွားပြီးတိုက်ဆုံတဲ့သဘောကိုပြောတာဒါကိုဖတ်တာတိဏံသင်္ကတိဖတ်တော့ဖတ်တာခေါ်တာတွေ့တယ်ဆိုတာဒီပါလေဖတ်တာတွေ့ဖတ်တာလေဖတ်တာတွေ့မမြင်ရဘူးလားမြင်နေဆိုတာဒီဘာတွေမြင်လဲမေးတော့မျက်စိရဲ့ဆင်းရဲ့မြင်စိတ်ကလေးရဲ့ဘယ်နှမျိုးလဲပေးစမ်းယူပြစမ်းရှိရလားယူပြလို့ရရလားမရှိဘူးလား
ရှင်ဘယ်လိုပြောမလဲသဘောလေးဘာသဘောလဲမဟုတ်ဓမ္မနိတ္တတာနေဇီဝသဘာဝတတ္တာလည်းမဟုတ်ဇီဝလည်းမဟုတ်တဲ့သဘောတတ္တဝါကဟုတ်ရဲ့လားမဟုတ်ပါဘူးမျက်စိကိုတတ္တဝါလို့ဆိုမလားအဆင်းကိုတတ္တဝါလို့ဆိုမလားမျက်စိကလေးကိုတတ္တဝါလို့ပြောမလားဒါဖြင့်ဒီသဘောဒီဘာသဘောလဲနိတ္တတာသဘောတတ္တဝါမဟုတ်တဲ့သဘောဘာသဘောလဲနိစ္စီဝမျက်စိသေးမျက်စိထဲမှာလိပ်ပြာကောင်လေးရှိလို့လားအဆင်းထဲမှာလည်းလိပ်ပြာကောင်လေးပါလာလို့လားမျက်စိထဲမှာလည်းအသက်လိပ်ပြာလေးပါလို့လားဒါဖြင့်အသက်ထွက်သွားပြီလို့ဘာလို့ပြောနေတာအဇီဝဇီဝသိညာပဲအသက်ရှိတယ်အသက်ထွက်တယ်ဆိုတဲ့သိညာမရှိဘူးလားရှိလားကိုဒီသဘောလည်းမြင်လည်းမြင်ကောင်နိတ္တတာနိစ္စီဝသဘောဆိုလဲဆိုတော့အထက်မှာအသက်လိပ်ပြာကောင်ပါရဲ့လားဟောဒါဖြင့်သဘောသဘောလို့ပြောတာဒီဘာသဘောလဲနိတ္တတာနိစ္စီဝသဘောသဘောဘယ်နှခုလဲသုံးခုသဘောလေးဘယ်နှခုအဲ့ဒီသဘောလေးသုံးခုကိုမြင်းပြီးတာကိုနေဟိုမှာလူသုံးယောက်လာနေတယ်ဒီကနေမကြည့်ဘူးလားကြည့်ပါမတွေ့ဘူးလားတွေ့ပါတွေ့တယ်ဆိုတာဘာဖြစ်တာလဲဆုံးတာတွေ့ပါဒါပြည့်ညာဘေဘေးကလူကိုတွေ့တာလားဘေဘေးဘေးကလူကိုတွေ့တာလားအလဲကောင်လူကိုတွေ့တာလားဟုတ်ပါဘူးမျက်လုံးကနှလုံးနဲ့သုံးယောက်သုံးလုံးဘယ်နည်းနဲ့မှမတွေ့နိုင်ဘူးဆုံးချက်ဆုံးချက်အဲ့ဒီ၃ယောက်တို့ရဲ့ဆုံချက်ကအလဲကောင်မှသွားတွေ့တာဟိုမလူကိုသွား၃ယောက်စီရောက်တာမဟုတ်ဘူးဒီကမျက်စိရလဲဒီလိုသွားတယ်ဟိုကလည်းဒီလိုသွားတယ်ကြာကြာအလဲကောင်ကဆုံချက်ကလေးရှိတယ်အဲ့ဒီဆုံချက်ဒီဖတ်တာဆုံချက်ဒီဖတ်တာတွေ့တယ်ဖတ်တာကိုမြန်မာဘယ်လိုပြန်မလဲတွေ့တယ်မင်းလမ်းမှာလူတွေ့ခဲ့လားဆိုတွေ့တယ်လို့ပြောတာဘယ်နှယောက်လဲกว่าဆိုတော့ဟောမြင်တာဟာကဘယ်နှယောက်ဆိုတာကဘာဖြစ်တာလဲမြင်တာဒါမှမဟုတ်ကြည်လဲကြည်ရမယ်တွေ့လဲတွေ့ရမယ်မြင်လဲမြင်ရမယ်မကြည့်ဘဲနဲ့မြင်နေမှာဆိုလို့ပြောတာမကြည့်ဘဲနဲ့အချိန်မှုလူနဲ့ဖြစ်ပြမယ်ဖြစ်ပြဖြစ်ပြဖြစ်ပြလုံနေတာတွေရှိတယ်လေကြည့်လို့လားမကြည့်ရင်တွေ့မလားမတွေ့ဘဲနဲ့ဖြစ်ပြဖြစ်ပြဆိုတော့မှန်းမနေဘူးလားမှန်းနေတယ်လို့ဆင်ရပေမဲ့ဟိုကြည့်ချင်းမပါဘူးတွေ့ချင်းမပါတဲ့အတွက်ကြောင့်အဲ့ဒီအမှန်ဟာအလကားပဲဒါဝိပဿနာမဟုတ်ဘူးလို့ဆိုလို့တဲ့သဘောဝိပဿနာစစ်စစ်ဆိုရင်ကြည်လဲကြည်ရမယ်တွေ့လဲတွေ့ရမယ်မြင်လဲမြင်ရမယ်သိလဲသိသိလဲသိရမယ်ခုသဘောလေးဘယ်နှခုကိုမြင်နေသုံးခုတခြားသဘောလားနေတတ်တာနေစီဝါသဘောလားအဲ့ဒီသဘောသုံးခုကိုမြင်းပြီးတဲ့အခါကျမှမျက်စိနဲ့ဆင်းကယုတ်မျက်စိကလေးရဗာနဲ့ဗာကဲယုတ်နဲ့နာလို့ဘာဖြစ်သိမသွားဘူးလားအဲ့ဒါတခြားညံလားနာမရူပပရိစေတာညံညံဆိုတာကဘာလဲသိတာဒါဖြင့်ရှုတဲ့အခါမှာမြင်လဲမြင်တယ်သိလဲသိတယ်မြင်လဲမြင်တယ်မြင်တာကဒသနာသိတာကဘာဖြစ်သွားပါလဲညာနာဒသနံသူဝိသုတ်တံဟောသည်တဲ့ရှင်ဖုရားညာအမြင်ပစင်ကျဲချောင်းလေးတပီတော့တရားဟောသမှာဖုရားဆိုဒူလာလာလေးခုမှမြင်လဲမြင်တယ်ဘာတယ်လဲယုံနေတာအဲ့ဒီယုံနေတဲ့ထပ်ပွားများတခြားလားအကြောင်းနဲ့အကျိုးလားအကြောင်းနဲ့အကျိုးကိုထပ်ပြီးပွားများမယ်တော့တခြားလားခန္ဓာ၅ပါးလားအဲ့ဒီခန္ဓာ၅ပါးထပ်ပြီးရှုလိုက်စမ်းတခြားလားဖြစ်ပြက်လားခန္ဓာ၅ပါးဖြစ်ပြက်ကဲမျက်စိရနေဝင်လာတယ်မြင်စေမြင်တယ်ဆိုတာလေးလေမြင်တယ်ဆိုတာလေးဘယ်ကနေဝင်လာလဲမျက်စိရနေနောက်ကသတိရမသိဘူးလားသိလားသတိရတခြားလားတကဆောင်လားတကဆောင်ပါအဲတကဆောင်ကနေပြောတယ်ဒီလန်းတိုင်းသွာဒီလန်းသွားရင်မြို့ရဲ့အလဲကောင်မှာအလဲကောင်မှာရှိတယ်အိမ်မှာဘယ်လိုလဲမြို့ပိုင်ကြီးရှိတယ်သူမပြောလိုက်ဘူးလားဟုတ်ကဲ့တကယ်ဆောင်ကပြောရတာလေအဲ့ဒီမျိုးပိုင်ကြီးရှိတယ်ဆိုတော့မျိုးပိုင်ကြီးစီဝင်သွားလဲသွားကောမျိုးပိုင်ကြီးစီမရောက်ဘူးလားရောက်လဲရောက်ကောမျိုးပိုင်ကြီးကအတွင်းကဝိညာဉ်စိတ်အတွင်းကစိတ်ဝိညာဉ်စိတ်ဝိညာဉ်ကနေပြီးတော့ကိုယ်ကသတိထားဝိရိယဆိုင်ပညာနဲ့ရှိလို့ရောစိတ်ဝိညာဉ်ထဲမှာတခြားဝင်နေတာလားတမာတိမဲ့ကဲလားတမာတိအုပ်စုစေတသိက်သတိရဲ့ဝိရိယရဲ့ဧကဂရဟတခြားလားစေတသိက်လားစေတသိက်ရဲ့အဓိပ္ပာယ်ကစိတ်ထဲမှာစေတသိက်ရဲ့အဓိပ္ပာယ်ကစိတ်ထဲမှာတတိဝိရိယဧကဂတာဆိုတဲ့တရားသုံးပါးဝင်နေတာဖြစ်တော့အဲ့ဒီသမာဓိမေခင်ကနေပြီးတော့ဒီစိတ်ထဲဝင်လာတဲ့မြင်တယ်ဆိုတာလေးကိုမသိဘူးလားသိလားမြင်လဲမြင်တယ်သိလဲသိတယ်တဲ့ခုယုံနဲ့နံအကြောင်းနဲ့အကျိုးခန္ဓာက၅ပါးဖြစ်ပြက်နောက်တာဒုက္ခသစ္စာပြန်ပြောပါဦးယုံနဲ့နံအကြောင်းနဲ့အကျိုးခန္ဓာကဖြစ်ပြက်ဒုက္ခသစ္စာဒုက္ခသစ္စာဆိုတော့အပြင်ကဝင်လာတယ်တခြားလေးလားမြင်စိတ်ကလေးလားမြင်စိတ်ကလေးပါဗျာရင်တွင်းဝင်သွားပြီလေပြီးရောဟိုမေခင်ရှင်းပါဆိုတဲ့ဒီတရားကိုသွားပြီဘာသစ္စာလို့သူသွားပြောတာဝင်လာတော့ကမြင်စိတ်အထက်လေးရောက်လေကောသူဘာသစ္စာလို့ပြောသွားတာပြောပြီလေပြီးရောဖြစ်ပြီးတော့
ยถากตะเมโกปีถั่วตัวตุลั่นตุเปียถั่วตัวไปเบี้ยนี่ดีเมษิกะลีลาแก่ล่ะเลยลายะลั่นမျက်စိနဲ့ဆင်းနဲ့ဆုံးလို့မျက်စိပေါ်တာဘယ်ကနေလာတာလဲဘယ်ကလာမှန်းလာရလန်းသိရလားခုမျက်စိနဲ့ဒုက္ခသစ္စာလို့သူပြောပြီးလဲပြီးတော့စိတ်ဝိညာဉ်လေးစိတ်ဝိညာဉ်လေးကဒုက္ခသစ္စာလို့ပြောပြီးလဲပြီးတော့ဖြစ်ပြီးတော့ဖြစ်ပါဘူးဩနောက်ကဘယ်သူကလဲညံကခေါင်းညိတ်ခန္ဓာကတရားဟောတာဘာသစ္စာဘာတရားဟောတာသစ္စာတရားဘာသစ္စာညံကခေါင်းညိတ်အဲ့ဒါမျိုးပိုင်းညံကကောင်းကျိန်လာသည်မြို့ပါအဝင်လာတဲ့တမန်တော်ကသူဟာဘာသစ္စာလို့ပြောသွားတာခြေသာအဲ့ဒီတိုင်းပဲကြည်ရှာရှည်တဲ့ဘုထုဇဉ်ကိုဟောတာနော်ရှာရှည်တဲ့ဘုထုဇဉ်ကိုအဲ့ဒီတိုင်းစောင့်ကြည့်တကား၆ပေါက်ကိုလုံုံအောင်ထိမ့်သိမ့်ထားတတိတိဟူသောတကရွဲ့ပညာနဲ့ဆွဲပိတ်တတိတိဟူသောပညာနဲ့ဆွဲပိတ်ဝင်လာတာနဲ့ဒီပိုင်းနဲ့ဒီမင်းလာတဲ့မြေစိတ်ကလေးပဲဖြစ်ဖြစ်နှလုံးအိမ်နဲ့ရောက်သွားလို့မိခင်ရှေပါလဲရှေးမောက်လဲရောက်သွားလဲသွားကောဖြစ်ပြီးတော့ဖြစ်ပါဘာသစ္စာဟောတိတာတရားလားညံလားညံကတရားလားမိခင်ရှေပါလားခန္ဓာကတရားဟောတယ်ဘာတရားသစ္စာသစ္စာတရားဘာတရားလဲညံကဘာလုပ်လိုက်ရအောင်ခေါင်းငိမ့်လိုက်တယ်အဲ့ဒီညံခေါင်းငိမ့်ပြီးလိုက်နေတာဒီတရားလားမိခင်ရှေပါလားအေးဒါကြောင့်မလို့ဖြစ်ပြကဘာသစ္စာမြင်တဲ့ညာကသိတဲ့ကိလေသာကနောင်ခန္ဓာပေါ်မလာတော့တာကသစ္စာဘယ်နှပါလဲရှားရှည်စရာအကြောင်းရှိသေးလားညာနာတဒနာအမြင်အသိမြင်ရှင်းမသွားဘူးလားအေးအဲ့ဒါညာနာတဒနာလို့ခေါ်တယ်အမြင်သိရှင်းအောင်ရလို့ဒီခန္ဓာမှာသတိကပ်ပြီးတော့ညာနဲ့ရှုမှတ်လို့ခန္ဓာဟောတဲ့တရားကိုဘာလို့ရမလဲနားရမယ်ခန္ဓာဟောတဲ့တရားကိုဘာလို့ရမလဲညာကနားပြီးလဲပြီးတော့ညာကဘာလုပ်လိုက်ရအောင်ကောင်းငိမ့်ပြီးတော့လိုက်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြတဲ့ခြုံဆုံနဲ့ဒုက္ခခတ်တဲ့ခြုံငိမ့်တဲ့နိဗ္ဗာန်ကိုလေမြန်ထုတ်ချောက်မျက်မှောက်ပြုနိုင်ကြပါစေလို့ဆန္ဒပြုရင်ကဲချိန်စီပြီးသားတသုံးငိမ့်ကောယနေ့တနေ့တာမိမိတို့ကြည်ကြံကြိုကိုပွားများထုတ်ခဲ့တဲ့အတွက်ကြောင့်မိမိတို့သာဏမှန်ဖြစ်ပေါ်လာတဲ့မေကသစ္စာပါရမီကုသိုလ်ဖြင့်ဖရာတရားသံဃာယရနာမြတ်သုံးပါးတို့ဟာရှိခိုးပူဇော်ကြောလိုက်ကြရအောင်အားလုံးပေါင်းစုဣမာယဓမ္မဓမ္မပฏิပတိယဗုဒ္ဓံမူစေမိဣမာယဓမ္မနုဓမ္မဓမ္မံမူစေမိဣမာယဓမ္မနုဓမ္မပฏิပတိယဣမာယဓမ္မနုမနုဓမ္မပฏิပတိယဘဂဝတ္တရတရားကိုပါအလျောဖြင့်သောဤချင်းမြတ်ပฏิပတ်ဖြင့်ဓမ္မတရားတော်မြတ်ကိုပူဇေမိဣမာယဓမ္မနုဓမ္မပฏิပတိယလောကုတ္တရာတရားကိုပါအလျောဖြစ်သောဤအခြင်းမြတ်ပฏิပတ်ဖြင့်သံဃံသံဃာတော်ပေါင်းကိုပူဇေမိပူဇော်ပါ၏ရှင်ဘုရားเนี่ยด่าไล่ออกด่าไล่ออกนอกมาบ่เหมียวเว้ยพระตรีรอยุติธรรมสอดทาบาติရှင်เนี่ยสมุทรีภิเมนรจิตတွင်4เยมิญญิตยาสกันเว้ยဒီนี่สกันเว้ยดุติยานี่เว้ยหลุแล้นท่าจาบาတော့มาดีหลุရှင်เนี่ยคุณเยตาตมิหลุရှင်เนี่ยอีหลุรมวยเนี่ยอาเสียรอพระกัปปิยากาลกะဖြစ်သူท่านတို့หลุแล้นอำนาญญ์ศีลဖြစ်ပါติရှင်เนี่ยဒီนี่สกันเว้ยดุติยาอมวยนี่มาหลุแล้นท่าจาบาတော့မတီလူရှင်များမှလူရန်ငွေ3သိန်းကျပ်ယောဂီများမှစုပေါင်းလူတော်ငွေ2သိန်း6000ကျပ်
တော်တန်းတို့မိသားစုမှာ9000ကျပ်နှင့်စုစုပေါင်းအလူတော်ငွေ63000ကျပ်တို့အားအလူရှင်များမှကပ္ပိယတန်လူရန်ပေးပါရန်လေးစားစွာဖြင့်ဖိတ်ခေါ်အပ်ပါသည်ရံပြီးရံပြီးတော့လူကားမှာတနေရံပြီးလူကားမှာသူတို့ထိုင်နေမှာမဟုတ်ဘူးမထိုင်နေကဲရလာကံနာတတုတတုတတုမနမေဗျာအလူတော်ငွေများစက္ကန့်လူရမ်းမှုပြီးဆုံးပြီဖြစ်ပါ၍ဒီကနေ့မိငိဒုတိယအဝန်းနေ့တွင်လူရမ်းထားကြပါသောကောင်းမှုကုသိုလ်ပို့ဆုတို့အားများတတဝါများထတ်တူညီမျှရကြစေ၍အမြတမ်းပေးဝေတာရုနုမောဒနာခေါ်ဆိုနိုင်ရန်အတွက်ဆရာတော်ပြားမှချင်းမြောက်ပြီးတော်မူပါယံဘုရားသခင်တော်ယုတိတော်ဆောက်ထားပါသည်ရှင်ဗျာယနေ့နေ့ရမြောက်သောနေ့မှာမိငယ်တရားစကားမွေဓမ္မပူဇာဓမ္မဒါနလှူရှင်များဖြစ်ကြတဲ့ဥကျော်တင်တော်တန်တန်တင်သာသမီမြေမိသားတစုပဇွန်အောင်ဥထုံးအောင်ကျော်တော်ကျွေးခင်ကျွေးသာသမီမြေတစုပဇွန်အောင်ကပလိန်ညီညီတွန်းတော်နေနီတန်သာကျော်စွာညီညီတွန်းသမီးဒေါက်တာနေကြီးညီညီတွန်းပေါ့တော်မိသားတစုတွေနဲ့ဥသံမောင်တော်မိသမီးမတနန်းအေမတနန်းတွေနာမောင်အွန်လိုင်းထွန်းပဇွန်အောင်မိသားတစုတို့ကပေါင်းစု၍ဓမ္မဒါနပြုသောဤမြတ်သောခွန်မှုနဲ့တရားဝင်တရားအထောက်ကြတဲ့တရားနာကြကြတဲ့ပုဂ္ဂိုလ်များကလည်းဓမ္မပူဇာဓမ္မဒါနအချမ်းရမ်းပြီးတော့ဆက်ကလှူဒါန်းပူဇော်ရတဲ့သာသနာပြုဒီဒါနကုသိုလ်ကောင်းမှုမိမိတို့ခံယူဆောက်တည်ကျင့်သုံးခဲ့တဲ့သီလကောင်းမှု၊နာကြားခဲ့တဲ့ပွားများခဲ့တဲ့ဘာဝနာကောင်းမှုဤကဲ့သို့ပေါင်းစုသဖြင့်မြတ်မြတ်ကုံသောဤကောင်းမှုတို့သည်သာသနာတော်မြတ်ကြီးအတွက်သာလျှင်ရည်ညွှန်းပြီးတော့ပြုလုပ်ကြတဲ့ကုသိုလ်ကောင်းမှုဖြစ်တဲ့အတွက်ကြောင့်တသာသနာပြုဆန္ဒပါပဲ။ဘာဖြစ်လို့ဒီသာသနာတော်ပြုရသလဲဆိုတော့သာသနာပြုဆန္ဒနဲ့သာသနာပြုတဲ့ဒီဆန္ဒကြောင့်ပြုတဲ့ဒီသာသနာပြုတဲ့ဒီကောင်းမှုသည်ဒုက္ခခတ်သိမ့်ခြုံငင်းရာမှန်တဲ့သာသနာရဲ့ထွတ်ဆုပ်အမြတ်ဆုံးနိဗ္ဗာန်တိုင်အောင်လင်းမြန်ထုတ်ချောက်ရခြင်းရဲ့အကြောင်းထောက်ပံ့ဖြစ်ပါစေလို့ရည်တမ်းစုပံပြီးတဲ့အခါကျမှ30တပုံကျင့်လင်းကျေးဇူးပြည့်သွားကြတဲ့ဝိနည်းယတ္တဝါအနန္တတို့အားအမြတ်ပေးဝေကြရအောင်ဆိုမယ်ဣဒံမေပုံညာနိဗ္ဗာနတ္တပိစယောဟောတုဤသို့ပေါင်းစုကောင်းမှုထောတော်မြတ်ကုသောနှင်အဟောရှိကပြုခဲ့ကြသောပုံညာကောင်းမှုအစုစုသည်ဥပနိဒယိပစ္စည်းကမ္မဘလဝဖြင့်မေဃပစ္စယောဓာတ်တဘောသောလင်းသောမြန်စွာပစ္စယသတ္တိပေါင်းဆောင်မိတော်ဘူမိနေတံနေရာမှန်ဝဲကံပါရမီမျိုးစင်စင်တိုးလျက်ကောင်းကျိုးဝေစာသာသနာရောင်ဝါနေသို့လင်းစေတော်ဘဝပြောသားယာဤမြမပါရဝါပြောရှိစေသောငြိမ်းချမ်းသာယာဤကဘာသာယာအေးချမ်းပါစေသောကောင်းကျိုးအ ਨੇ ကံအမတန်လင်းမြန်ထုတ်ချောက်ရောက်စေသောအလူပေးအလူကဝုတ္တတန်တော်တယံတစေမခိုင်သေးပဲပြည့်ဖြစ်နတံနှိမ့်ဆက်ဟံကိုဖန်ပန်ပွားရှု
ဒုက္ခစုဟုသီမှုဝိဇ္ဇာဉာဏ်လင်းဖြာလျက်သမ္မာပฏิပတ်ဖြစ်စဉ်မြတ်ဖြင့်ပြီးအပ်လူတန်းဒါနာကံသည်မလန်းပေါ်ထင်သုံးလူရှင်ဤသုံးအင်သာသနာကျင့်သိခာ၌နှပြာဒူရာအာထောက်ကြသောမေကပစ္စယောဓတဘောသောလင်စောပွင့်ဟံတတိမံပြီအနန္တရာကမ္မတတိစွမ်းအားရှိလျက်ဇာတိတန်တေမနေရရာအဇရာအမတာခေမတောင်ကံအမြိုင်နံစံမြန်ကြရပါစေသောဤကောင်းမှုဤအဘောဘာဂကိုကျေးဇူးတရားများမြတ်ကုန်သောမိခင်ဖခင်ဆရာသခင်ကျေးဇူးရှင်တို့ကို၎င်းကိုဆောင်နှံအိမ်ဆောင်နှံမျိုးဆောင်နှံအစရှိသောနတ်မြတ်နတ်ကောင်းနတ်ပေါင်းကို၎င်းရေမြင့်တနေပြည့်ရှင်မင်းကို၎င်းငရဲတနေယမမင်းကို၎င်းအမှုထား၍31ဘောကျင်းလီကုန်သောအလုံးစုံသောသတ္တဝါတို့အားအမြာအမြာပြီးဝီငါပါကုန်၏ထောလုံးစုံသောသတ္တဝါတို့သည်တပည့်တော်တို့နှင့်အတူတကဝါအမြရရွေချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေကုန်သောကုသိုလ်များအမြအမြရတာမူကြပါကုန်သောကုသိုလ်